အားလုံးပဲမင်္ဂလာပါရှင် Listener Heaven Channel မှာကြိုဆိုလိုက်ပါတယ်ရှင်ကျမကတော့စာဖတ်သူအိမ်ထက်ဖြစ်ပါတယ်ရှင်ကျမခုဖတ်ပြမှာကတော့ဆရာကြီးဥတော်စင်ရေးသားတဲ့အသစ်ဘယ်လိုကောင်းကောင်းလို့အမည်ရတဲ့ဝိတ္ထုလေးကိုဖတ်ပြပေးมาဖြစ်ပါတယ်ရှင်ကျမရောက်ခမအိမ်ကိုရောက်စကတိတ်ယိုတိတ်အပေါ်ဆရာကျွန်တော်နဲ့ဒေါသန်းနှစ်တို့ဇနီးမောင်နှံခင်မင်ရင်းနှီးကြသည်မှာ၃၄နှစ်ရှိပြီဖြစ်တော်လဲတယောက်ရဲ့နောက်ကျောင်းကိုတယောက်ကကောင်းစွာမသိကြပါကျွန်တော်ဤအတိတ်ဘဝကအကြောင်းကိုသူတို့ရေးရေးလဲလဲမသိကြသလိုပင်သူတို့ဤအတိတ်ဘဝကိုလည်းကျွန်တော်မသိပါအချင်းချင်းအပြန်အလှန်သိအောင်လဲမကြိုးစားကြပါကျွန်တော်တို့ဟာအတိတ်ကိုလဲပြန်လှန်၍မဆွေးနွေးကြပါအနာဂတ်ကိုလည်းမျှော်မှန်း၍မတွေးကြပါစင်စစ်လည်းမတွေးထိုက်မဆွေးနွေးထိုက်ပါအတိတ်မှာလွန်ခဲ့လေပြီဖြစ်၍ဆွေးနွေး၍လည်းအကျိုးမရှိနိုင်တော့ပါအနာဂတ်ဆိုဒီမှာလည်းမဖြစ်လာသေးချေဘယ်ကဲ့သို့ဖြစ်လာမည်ဟုဘယ်သူမှတထစ်ချပြောမပြနိုင်ပါလူကကြံသည်ကံကဖန်သည်သူဖြစ်ခြင်းသလိုဖြစ်လာမည်ဒုက္ခဤဘဝတန်တရာတခြင်းလိုဖြစ်စေခြင်းသာလဲဖြစ်ခြင်းမှဖြစ်မည်မဖြစ်စေခြင်းသာတွေလဲဖြစ်ခြင်းဖြစ်လာမည်ကျွန်တော်ဒီ၎င်းသူတို့ဒီ၎င်းအတိတ်ကကောင်းခြင်းကောင်းမည်မကောင်းခြင်းမကောင်းဖြစ်နိုင်ပါသည်ယနေ့ကောင်းမကောင်းသာလဲအရေးကြီးပါသည်ယနေ့ကောင်းနေပါတော့လဲနောင်အနာဂတ်တွင်ကောင်းခြင်းမှကောင်းမည်တထစ်ချပုံတိကားချပြောမပြနိုင်ကြမြတ်စွာဘုရားသခင်ဤရောက်ဖရှင်ဒေဝရတ်သည်တခါကကောင်းခဲ့တော်လဲနောင်တယံသောအခါမှာဗုဒ္ဓမြတ်စွာကိုတတ်ဖို့ကြိုးစားခဲ့တယ်။ထို့အရာတွင်ဗုဒ္ဓမြတ်စွာကသူအားသူသည်အနာဂတ်ကာလတပါးတွင်ပြည့်စေကဗုဒ္ဓတိကျဖျားဖြစ်လိမ့်မည်ဟုယာဒိတ်ကြားတော်မူခဲ့သည်။သူဤအတွဲအဖက်ဖြစ်သောအဇာတသက်သည်တခါကတော်တော်ဆိုးသွမ်းခဲ့ဘူးတည်း။လူငယ်တို့ဘာဝစိတ်အားလွန်စွာတက်ကြွပြီးအဖေကိုပင်တက်ခဲ့တယ်ထို့နောက်ဖျားကိုအပြင်းအထန်ကြီးညိုခဲ့၍တန်ဃာယနာတင်ရာတွင်ပထမဆုံးဒါယကာဖြစ်ခဲ့လေတယ်ထို့ကြောင့်ကျွန်တော်တို့ဟာအတိတ်နဲ့အနာဂတ်ကိုအမှတ်မထားဘဲမျက်မှောက်ပစ္စုပ္ပန်ကိုသာအဓိကပဋ္ဌာနာထားပြီးပေါင်းသင်ဆက်သွယ်နေကြပါတယ်ထို့နေ့နေ့လယ်တွင်မှရောက်တဲ့ရာရာစကားဆက်မိသဖြင့်ဒေါ်တန်းနှစ်ကသူ့ဘဝကိုစတင်ထုတ်ဖော်ခြင်းဖြစ်ပါတယ်။နို့နေပါအောင်ဒေါ်သန်းနှင့်အခုဒေါ်သန်းနှင့်ဟာတိတ်ဆန်းနေလို့လား။ကျွန်တော်ကကြားပြန်မေးလိုက်ပါတယ်။ကျွန်တော်ဟာသူတို့အိမ်တို့အနည်းဆုံးတစ်ပတ်တစ်ခါလောက်ဝင်ထွက်သွားလာနေခဲ့တယ်။မျက်မှောက်ဖြစ်သောသူ့အကြောင်းကိုကျွန်တော်ကောင်းစွာသိထားတယ်။သူဟာကျွန်တော်အားတစ်ချိန်ကသူတော်တော်ဆန်းနေတယ်လို့ပြောရင်ကျွန်တော်လက်ခံနိုင်ပါလိမ့်မယ်။ယခုမူအလွန်ရိုးသားတိမ်မွေ့လှသောသူကကျမရောက်ခမအိမ်ရောက်စကတိတ်ယိုတိတ်အပေါ်ဆရာလို့ပြောသဖြင့်ကျွန်တော်တွင်အဆန်းဖြစ်ရတယ်။ထို့ကြောင့်ကျွန်တော်ဟာသူ့အားအံ့ဩစွာပြန်၍မေးလိုက်မိခြင်းဖြစ်ပါတယ်။ဒေါ်တန်းနှစ်ကជីနူးစပွဲပြုံးပြပါတယ်။ជីနူးစပွဲပြုံးခြင်းဟုသုံးလိုက်ခြင်းမှာစကလုံးအလှအပအတွက်တတ်သက်မဟုတ်လားပါ။တကယ်ជីနူးစရာကောင်း၍ကြည်နူးလိုက်ခြင်းဖြစ်ပါれကျွန်တော်ဟာစိတ်လက်မကြည်မသာရှိတိုင်းဒေါ်တန်းနှစ်တို့အင်ဂေဟာတို့တွားပြီးကြည်နူးမှုယူလိရှိပါれဤအကြောင်းကိုအတော်အသင့်ရှင်းပြဖို့လိုလိမ့်မယ်ထင်ပါれသို့မဟုတ်ကကျွန်တော်တို့အပေါ်တွင်မရေမလဲဖြစ်နေမှာစိုးရပါれတို့ရာတွင်ကျွန်တော်ဟာသူတို့ဤအတိတ်ကိုကတစိတ်ကလေးမြတို့နိုင်စိတ်နိုင်မည်မဟုတ်ပါပစ္စုပန်တစိတ်တရေတတွင်ကျွန်တော်နှင့်သူတို့ရဲ့ဆက်ဆံရေးတကွက်လောက်သာအမွတ်မြပေါ်ပြမည်ဖြစ်ပါれ။တို့မှလည်းဒေါ်တန်းနှင့်ပြောပြမယ်သူ့ဘဝကိုမှန်းဆနိုင်ပါလိမ့်မယ်။ကျွန်တော်နဲ့အလားတူထတ်တူထတ်မြသဘောပေါက်ပါလိမ့်မယ်။ဒေါ်တန်းနှင့်ဤခင်ပွန်းမှာဦးမောင်ကြီးဖြစ်ပါれ။သူတို့ဇနီးမောင်နှံဟာကမာရွတ်တွင်နေ၍ကျွန်တော်ကရန်ကင်းမှာနေပါれ။ရန်ကင်းမှကမာရွတ်သို့သွားရင်ဘတ်စကား၃ဆင့်ပြောင်းပြီးစီးသွားရပါတယ်မော်တော်ကားယင်ယထာအဆင့်ဆင့်ပြောင်းစီးသွားရမည်ကို
ကျွန်တော်အလွန်စိတ်ပျက်တယ်။တော်ယုံတန်ယုံကိစ္စဖြစ်သွားလိမ့်မရှိပါ။တတ်နိုင်သမျှလီးလွှဲရှောင်ရှားနေတယ်။အလွန်အရေးကြီးပါမှစ조사စောင့်တည်ပြီးသွားပါတယ်။တို့ရတွင်ကျွန်တော်ဟာသူတို့အိမ်ကိုကထိုဒုက္ခကိုခံစားပြီးမကြာခဏသွားလိမ့်ရှိပါတယ်။အเจ้าမှာသူတို့ဇနီးမောင်နှံနဲ့တွေ့ရကြုံရဆွေးနွေးရသည်မှာလွန်စွာအေးချမ်းသာယာလှ၍ဖြစ်ပါတယ်။စိတ်တွင်အခါမလက်တွယ်ကပ်လာသောညီငွေခြင်းထိုင်းမိုင်းခြင်းအစင်မပြေခြင်းစသောတောကဒုက္ခဒေါမနတတို့ဟာသူတို့ခြံဝရောက်ကအကုန်လုံးပျောက်ကုန်လေလို့ကျွန်တော်ထင်ပါတယ်။အိမ်ကအဘယ်မျှတွေဝေထိုင်းမိုင်းလာစေကမူသူတို့ခြံတွင်းသို့ဝင်လိုက်မိသည်နှင့်တပြိုင်နက်ငြိမ်သက်အေးမြကစိတ်၍သွားပါလေ။ထို့ကြောင့်ကျွန်တော်ဟာမော်တော်ယဉ်ပြောင်းစီရသောဒုက္ခတုခကိုခံပြီးသူတို့အိမ်သို့မကြာခဏသွားခြင်းဖြစ်ပါလေ။သူတို့အကြောင်းကိုပိုပြီးသဘောပေါက်စေရန်အိမ်လေခြင်းပြဿနာကိုတစုံတစတင်ပြသင့်ပါသေးတယ်။ကျွန်တော်ကလွန်စွာအိမ်လေဝါဒနာပါလှသူမဟုတ်ပါ။အားလက်သည့်အခါအနာယူစိတ်ပြေလက်ပြောက်အနေဖြင့်အသင့်အတင့်လေတက်ပါれသို့အိမ်လေရာတွင်တာမန်အဖြစ်အိမ်နှမျိုးတွေ့ရပါれတမျိုးမှာတခါတရံသူတို့လိုလားသောအခိုက်အတန့်မျိုးမှာသာသွားသင်၍နောက်တမျိုးမှာအကာလီကောအခါမလင့်ဝင်ထွက်သွားလာလေပတ်သင်သောအိမ်ဖြစ်တယ်ကျွန်တော်တို့ဟာအကာလီကောအခါမလင့်အိမ်မျိုးကိုလွန်စွာမှတွေ့ကြုံရခဲ့တယ်ယနေ့အထိဘဝတသက်တာတွင်ကျွန်တော်ရဲ့အတွက်ကြွေွေဆိုရပါလင်ဤဥမောင်ကြီးဒေါ်တန်းနှစ်တို့အိမ်ဖြစ်ပါတယ်ကျွန်တော်ဟာသူတို့အိမ်ကိုကို့အိမ်ကို့ရာလို့ယူဆနေတယ်ထပ်ပြီးအလေးအနက်ပြုကျင်ပါသေးတယ်ကျွန်တော်တွင်အတိအကျွမ်းအတော်များများရှိပါတယ်အချို့ကိုတိတယ်အချို့နဲ့အလွန်အကျွမ်းဝင်နေတယ်အတိပေါင်းအဘယ်မြအကျွမ်းပေါင်းကဘယ်၍ဟုပင်ကနန်းချ၍မပြနိုင်လောက်အောင်များပြပါတယ်ယင်းတို့တွင်အချို့မှာဆွေမျိုးတော်ဆက်၍အချို့မှာဆရာသမားအချို့မှာတပည့်တပန်းများပင်ဖြစ်တယ်တို့ရာတွင်ထိုထိုအီအီအမြီမြီသောသူတို့ဟာကျွန်တော်ရဲ့မိတ်ဆွေများမဟုတ်ကြကြီးအတိအကျွမ်းများသာဖြစ်ကြပါတယ်ကျွန်တော်လဲသူတို့ဤမိတ်ဆွေမဖြစ်ခဲ့ပါသူတို့ဤအတိအကျွမ်းပင်ဖြစ်ပါတယ်ဦးမောင်ကြီးဒေါ်တန်းနှစ်ကကျွန်တော်ဤမိတ်ဆွေများဖြစ်ကြတယ်ကျွန်တော်လဲသူတို့ရဲ့မိတ်ဆွေစစ်ဖြစ်ခဲ့ပါတယ်ကျွန်တော်နဲ့ဥမောင်ကြီးဒေါ်တန်းနှစ်တို့ဤပေါင်းတင်ဆက်ဆံရေးမှာအတိအကျွမ်းဆက်ဆံရေးမဟုတ်ပါမိတ်ဆွေချင်းဆက်ဆံရေးဖြစ်ပါတယ်ထို့ကြောင့်ကျွန်တော်ဟာသူတို့အိမ်တို့ကို့အိမ်တပွဲအကာလီကောအခါမလင့်သွားနိုင်ခြင်းဖြစ်ပါတယ်သွားတိုင်းလဲစိတ်ကြည်နူးမှုကိုရခဲ့ပါတယ်ကျွန်တော်ကသူတို့အိမ်ကိုကိုတန်တိနိကေတန်ကိုသွားအောင်မယ်လို့ပြောရင်ကျွန်တော်ရဲ့ဇနီးကကောင်းစွာသဘောပေါက်ပါれဦးမောင်ကြီးတို့အိမ်ဒေါ်တန်းနှစ်တို့အိမ်လို့ပြောရင်မလိုတော့ပါဒေါက်တာတာကိုဟာသူဤเจ้าကိုတန်တိနိကေတန်ဟုအမည်ပေးထားတယ်ထိုเจ้าကိုတကဘာလုံးကသိကြတယ်သူဤကဗျာများနှင့်ပတ်သက်ပြီးကဗာကသူဤเจ้าကိုလည်းသိကြတယ်သူသည်အများအားဖြင့်ထိုเจ้าမှာပင်ကဗာကျော်ကဗျာများကိုရေးဆက်ခဲ့တယ်တန်တိနိကေတန်မှာမြမပါရိအလိုအဖြစ်တန်တိနိကေတနာဖြစ်တယ်စိတ်ငြိမ်သောနေရာဌာနပင်ဒီငြိမ်သက်သောရေသည်ကြည်လင်အေးမြဤရင်းကိုတင်စားပြီးကျွန်တော်ကသူတို့ဤအိမ်ကိုတန်တိနိကေတန်ဟုအမည်ပေးထားခြင်းဖြစ်ပါတယ်သူတို့ကရှာရှာဖွေဖွေခေါ်ကြခြင်းမဟုတ်ပါကို့အိမ်ကိုအေးချမ်းသာယာလှပါတယ်လို့ကြွေးကြော်ကြေညာသည့်လူသားများမဟုတ်ကြပါသူတို့ဤချမ်းမြေမှာတဧကကြော်ကြော်လောက်ကျင်ဝန်းလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။နေအိမ်မှာခတ်တန်တန်တစ်သားအိမ်ဖြစ်၍အခြားမြေဘိုတို့တွင်တစ်ပင်ပန်းပင်တီးနှံပင်များအများအပြားပင်စိုက်ပျိုးထားပါတယ်။အိမ်သားရအောင်စိုက်ပျိုးထားခြင်းလည်းဖြစ်တယ်။သူတို့ရဲ့စားဝတ်နေရေးအတွက်လုပ်ငန်းဆောင်တာလည်းဖြစ်တယ်။သူတို့ဤခြံကလေးဟာသူတို့ဤတင့်တင့်မျှတာသောစားဝတ်နေရေးကိုမပြတ်ပေးနေတယ်။သူတို့တွင်အခြားအလုတ်အကိုင်းဘာမှမရှိကြကြီဤချံကလေးသည်ပင်သူတို့ဤအလုတ်အကိုင်းဖြစ်တယ်သူတို့ဤအမည်ကိုဦးဒေါ်တက်ပြီးဦးမောင်ကြီးဒေါ်တန်းနှစ်ဟုခေါ်ရတော့လေအဖိုးကြီးအဖွားကြီးများမဟုတ်ကြသေးပါ
40ကျော်လူလက်ပိုင်းအရွယ်သားသားများသာဖြစ်ကြသေးတယ်။နှစ်ယောက်စလုံးပဲနုနုပြိုပြိုရှွန်းရှွန်းဆိုနေကြတော့ရှိပါသေးတယ်။သူတို့တွင်သားသမီးမရှိကြပါ။ဒေါ်တန်းနှင့်ဤဘက်မှတူကလေးမောင်ချစ်စိန်ဆိုသူကိုသားအဖြစ်ချစ်ခင်နေကြတယ်။မောင်ချစ်စိန်ဟာရန်ကုန်တက္ကသိုလ်တွင်ပညာသင်ကြားလျက်ရှိတယ်။အားလက်ချင်းများတွင်သူ့ရဲ့ဦးလေးအတော်များနဲ့အတူတကွဒိုးတူပေါင်ဘက်ဥယျင်ပန်းမှန်စိုက်ပျိုးတယ်။သူတို့ဤချမ်းမြေကလေးမှာသူတို့သုံးဦးဤစိတ်တူကိုမျှကြိုးပမ်းကြခြင်းကြောင့်အမဲတစီလက်ဆက်ဆူပြေ၍နေတယ်။သူတို့လိုပင်သူတို့ဤဥယျင်ကလေးမှာလှပရှွန်းဆူစိမ့်ညို၍နေတယ်။တဆေရခေယယောဘောကံဘောဂောတံပုဏရခတိအကယ်၍ကိုပရိဘောဂကိုကိုကစောင့်ရှောက်ပါလင်ကိုကိုယင်းပရိဘောဂကတဖန်စောင့်ရှောက်လိမ့်မည်ဟုအဆိုရှိတယ်ထိုစကားဤထင်ရှားသောပြယုံမှာကျွန်တော်ဤမိတ်ဆွေဦးမောင်ကြီးတို့ဤတန်တိနိကေတံခေါ်အိမ်ချံကလေးပင်ဖြစ်တယ်သူတို့ကသူတို့ရဲ့အိမ်ချံကလေးကိုတယူတရာနဲ့လုံးလကြိုးကုပ်ပြီးအားထုတ်စောင့်ရှောက်တယ်ထို့ကြောင့်ချံကလေးကလည်းသူတို့ကိုပြန်ပြီးစောင့်ရှောက်နေတယ်သူတို့ဟာအစဉ်အမြဲခြံထဲတွင်တကုတ်ကုတ်နဲ့အလုတ်လုံနေကြတယ်သူတို့ဟာအချို့သောသူများကဲ့သို့တာဝန်အရအောင်ဤတီးခံပြီးလုံနေကြသည်မဟုတ်ချေလုတ်ချင်၍ပင်လုတ်ကြခြင်းဖြစ်တယ်မလုတ်ဘဲမနေနိုင်၍လုတ်ကြတယ်ဤသို့လုံနေရမှနေသာထိုင်သာရှိ၍လုတ်ကြခြင်းဖြစ်တယ်ခြံအလုတ်မရှိရင်ခြံထဲမှာတော့၎င်းအိမ်တွင်းမှာတော့၎င်းစာဖတ်နေကြတယ်သို့မဟုတ်ကြည်နူးဝယ်စကားများကိုအချင်းချင်းပြောကြားခြင်းဖြင့်အချိန်ကုန်လွန်စေတယ်။အလုတ်ကိုစိတ်ဝင်စားလျင်အမဲစိတ်လက်ဆက်ရှင်ပြနေတယ်။ကျွန်တော်ရောက်သွားသောအခါတွင်ကအများအားဖြင့်သူတို့အနားယူသောတင်းငင်ွေနှင့်ဖြစ်၍စာပေဆွေးနွေးကြတယ်။သူတို့ဖတ်သောစာအုပ်အချို့ကိုပေါ်ပြဖို့လိုပါလိမ့်ဦးမယ်။အများအားဖြင့်ကျွန်တော်တွေ့ရသည်မှာဇိနတ်ထပကာတနီဇတ်ကြီးဆယ်ပွဲ550နိဘတ်ဗုဒ္ဓဝင်မဟာဝင်လေဒီဆရာတော်ဤဒီပဏီများပင်ဖြစ်တယ်ဘာသာရေးဆိုင်ရာမြန်မာမှုဆိုင်ရာတို့ဖြစ်၍ဤမာဘတ်တွင်လေးလေးနက်နက်ဆွေးနွေးနိုင်သောကျွန်တော်နှင့်အလွန်အံ့ဝင်နေတယ်သူတို့ဟာကျွန်တော်ဤအပေါ်တွင်မိတ်ဆွေဝတ္တရားနှင့်ပြည့်စုံကြတယ်ကျွန်တော်ဟာသူတို့အိမ်သားတို့တွင်စရုပ်ထမြောက်အိမ်သားတစ်ယောက်အဖြစ်ဖြင့်ပါဝင်နေတယ်ထူးမြတ်သောအစားအစာတွင်၎င်းအဝတ်တစားတွင်၎င်းကျွန်တော်ဟာသူတို့သုံးယောက်နဲ့အတူအမျှခံယူနေရတယ်ကျွန်တော်ကလည်းထို့အတူပင်ဖြစ်တယ်ကျွန်တော်ဤမောမြတ်သောယတခံစားမှုတွင်သူတို့မပါဝင်ကအထိတ်ပင်မပြည့်စုံချေအစဉ်သဖြင့်သူတို့ဤစီးဝါးဖြစ်မှုကိုသာရှေးရှုတယ်ကျွန်တော်ကသူတို့အားအများအားဖြင့်ညာနာလောက်အားဖြင့်ကျေးဇူးပြုထောက်ပံ့တယ်ဒီနေ့ကားဆောင်ရတာတော်တော်စိတ်တူစရာကောင်းတဲ့ဗျမိုးကလည်းတင်းလိုက်တာမဟာပထဝီမြေကြီးကိုအေးဖြော်တော့မယ်လားအောက်မရလေတိုက်လိုက်တဲ့လေကလည်းလူလွင့်ပါမသွားအောင်အတော်စူးစမ်းနေရတယ်တစ်ကိုင်းတွေချိုးတစ်ပင်ကြီးတွေလဲဒီအထဲကားလည်းတော်တော်နဲ့မလားလာပြန်တော့လေလူကြက်နေလို့မစည်းရတော်တော်ကိုဒုက္ခရောက်တယ်ဒုက္ခတွေများလာတော့ဒုက္ခဖြစ်လာတယ်မိုးကြီးလေကြီးကြသည့်တည်င်းမှာသူတို့တွင်အစမ်းမထင်ကြီးသူတို့လည်းတိနေကြတယ်ထိုစဉ်တွင်လမ်းလေသို့ရောက်နေသူများအဘယ်မျှဒုက္ခရောက်မည်ကိုပြောပြနေဖို့ပင်မလိုချေအလိုအလျောက်သဘောပေါက်ကြတယ်တို့ရာတွင်ဒုက္ခတွေများလွန်းသောဒုက္ခဖြစ်လာသည်ဆိုသောအချက်ကိုကသူတို့စိတ်ဝင်စားသွားကြတယ်ကျွန်တော်အတော်ပင်ဒုက္ခခံပြီးမှရတဲ့သဘောတရားပင်ဖြစ်တယ်ဤသဘောတရားကိုသူတို့ကိုမပြောကြားရပါကမိတ်ဆွေတာဝန်ချွတ်ယွင်းမည်ဟုယူဆတယ်ကျွန်တော်ကစေရနာထားသလိုသူတို့ကလည်းလေးစားကြတယ်ခန္ဒီပရမန်တပေါ်လို့ဖျားဟောရှိတယ်မဟုတ်လားသီးခံခြင်းဟာမွန်မြတ်သောတပသို့မဟုတ်အစဉ်အတန်းမြင့်သောအကျင့်လို့ဆိုလိုခြင်းပဲဖြစ်တယ်ဒီစကားမှာပါဝင်တဲ့ခန္ဒီနဲ့တပကိုကျွန်တော်တို့အနက်အဓိပ္ပာယ်ကောက်ထားသဘောပေါက်ထားအတော်ကလေးတိမ်နေတယ်ကျင်းမြောင်းနေတယ်လို့ထင်ပါတယ်။သူတို့ဟာကျွန်တော်ဤစကားကိုပုံမိုစိတ်ဝင်စားသည့်အသွင်ကိုအသီးသီးပြကြတယ်။အာနာတမှုနှင့်ယဉ်ကျေးမှုအတွက်
အားပေးခြင်းမဟုတ်ကြောင်းကျွန်တော်ကောင်းစွာသိပါတယ်။သူတို့ကတကယ်ပင်ပညာဗဟုသုတကိုလိုလားကြတယ်။လိုက်စားကြတယ်။သူတို့နဲ့ကျွန်တော်တသွေးတသားတဲ့ကဲ့သို့ခင်မင်ရင်းနှီးရခြင်းမှာလဲဤတို့ပညာဗဟုသုတလိုလားရာတွင်ဝါသနာချင်းတူးမြခြင်းကအဓိကဖြစ်တယ်။ခန္ဒီတီးခံခြင်းကိုသူတစ်ပါးလာပြီးစော်ကားတာကိုရန်တုံမမှုခြင်းတယောက်ယောက်ကလာပြီးဆဲဆူကျင်းမောင်းမယ်ရိုက်ပုတ်စော်ကားမယ်ဘလို့ပဲမတော်မတရားပြုတ်ပြုတ်ပြန်ပြီးဆဲဆူခြင်းမပြုတ်ဘူးရိုက်ပုတ်စော်ကားခြင်းမပြုတ်ဘူးပြန်ပြီးရန်တုံမူနိုင်ပေမင်းရန်မမူပဲတီးခံနေလိုက်တယ်ခန္ဒီဝါရယသိကြီးလို့ပေါ့ဗျာဒီယသိကြီးဟာသူ့ခြေတွေလက်တွေဖြတ်သူကိုသူဟာငါခြေတွေလက်တွေကိုဖြတ်လိုက်လေပြီတို့ရာတွင်ငါလိုလူဟာအမျက်မထွက်အပ်စိတ်မဆိုးအပ်သူအသက်ရှည်ပါစေလို့တောင်ဆုတောင်းလိုက်သေးမဟုတ်လားကျွန်တော်တို့ဟာခန္ဒီတီးခံခြင်းကိုဒီလောက်ပဲသဘောပေါက်နားလည်နေကြတယ်သူတို့ကပိုပြီးစိတ်အားထက်သန်၍လာကြတယ်ဟုတ်ကဲ့ဟုတ်ကဲ့နဲ့ညှော်လင့်တောင်းတနေကြတယ်ခန္ဒီဤအဖွင့်ကိုညှော်လင့်နေကြပါတယ်ဒီအတိတ်ပဲဟာမှန်ပါတယ်မှားတယ်လို့မဆိုလိုပါဘူးဒါပေမဲ့အချမ်းပဲရှိသေးတယ်အသေးစိတ်မဟုတ်သေးဘူးအနုစိတ်တိမှသဘောပေါက်မှပိုပြီးထိရောက်မယ်လောဘဆိုတဲ့လိုချင်မမောတဲ့စိတ်ဖြစ်လာတယ်ဒါပေမဲ့တီးခံနေလိုက်တယ်ဒေါသဖြစ်ချင်လာတယ်မောဟဖြစ်ချင်လာတယ်တီးခံလိုက်တယ်မတော်မတရားစော်ကားခြင်းစိတ်ပေါက်လာတယ်မောခြင်းကြွားခြင်းဝင့်ဝါခြင်းလာတယ်ဒါပေမဲ့တီးခံနေလိုက်တယ်သူတစ်ပါးလာပြီးစော်ကားမှတီးခံရတာထက်ကိုစော်ကားခြင်းဓာတွေအစင်မပြေတာတွေကိုကိုဟာကိုတီးခံလိုက်ရတာကပိုပြီးအရသာရှိတယ်သူတစ်ပါးစော်ကားမှတီးခံရမယ်ဆိုရင်စော်ကားမဲ့လူမရှိရင်အခက်သားပဲခန္ဒီပါရမီမဖြစ်နိုင်တော့ဘူးဒီလမှာဝင်ငွေမရှိလို့စားရေးခတ်နေတယ်ဒါပေမဲ့တီးခံလိုက်တယ်မိုးတဲ့လေထဲမှာကားဆောင်ရလို့စိတ်ပြတ်တယ်တီးခံနေလိုက်တယ်လောကမှာခန္ဒီစရာတွေအများကြီးရှိတဲ့အကြောင်းကားဆောင်ရင်ကျွန်တော်သဘောပေါက်လာခဲ့ပါတယ်ကောင်းနေစရာတိတ်ကောင်းပါတယ်ကျေးဇူးအထူးတင်ပါတယ်အဖိုးမဖြတ်နိုင်အောင်ပင်ဖြစ်ပါれဆရာဥမောင်ကြီးဟာကြေနက်စွာယဉ်ကျူးပြီးလက်ရက်ကကျွန်တော်အားဥတင်လေတယ်သို့မဟုတ်ရင်မနိုင်လို့တီးခံခြင်းမျိုးဖြစ်သွားနိုင်တယ်မနိုင်လို့တီးခံရတဲ့ခန္ဒီကိုအကျင့်တပ်ပလို့ခေါ်ဖို့မခက်ပေဘူးလားတပ်ပလို့ဆိုတဲ့အကျင့်ဟာတော်တော်အရေးကြီးပါတယ်သူ့ကိုပယ်ပယ်နေနေသဘောပေါက်နေရင်တစ်တပင်ရင်ဝါတပင်အောက်သွားပြီးတရားအားထုတ်နေဖို့တောင်မလိုပါဘူးတရားအားထုတ်တယ်ဆိုတာဘာလဲကျွန်တော်တို့ဗုဒ္ဓဘာသာတွေအယူအဆအားဖြင့်သမထဝိပဿနာအလုပ်တွေကိုအားထုတ်ကြခြင်းပဲမဟုတ်လားဒီတရားအလုပ်တွေကိုဘာပြုလို့အားထုတ်ကြတယ်လဲဆိုတဲ့ပြဿနာကိုဖြေဖို့လိုလာလိမ့်မယ်စင်စစ်ဒီအလုပ်တွေကိုအားထုတ်ကြတာဟာတနည်းတော့ခုတင်ကကျွန်တော်ပြောခဲ့တဲ့လောဘဒေါသမောဟတွေကိုတီးခံနိုင်ဖို့ပဲမဟုတ်လားဒီလိုတရားအလုတ်အားထုတ်တာကိုပါရိလို့တပ်ပအကျင့်လို့ခေါ်တယ်။ဒီတပ်ပခေါ်တဲ့အကျင့်တွေထဲမှာခန္ဒီတီးခံခြင်းဆိုတဲ့အကျင့်ဟာအမြင့်ဆုံးအကျင့်လို့ဆိုလိုခြင်းပါပဲ။ကျွန်တော်ဟာမော်တော်ကားဆောင်ရင်တွေ့ရသောသဘောတရားကိုသူတို့အားရှင်းပြခြင်းဖြစ်တယ်။ဤနည်းနည်းနဲ့အမြဲတမ်းလိုလိုပင်ကျွန်တော်ကသူတို့ကိုဖြည့်သိမ့်နေ၊ကူညီတယ်၊ပေးကမ်းချီးမြှင့်တယ်၊အစီအပွားပြုတယ်ဒုက္ခဤအဆုံးမှာဒုက္ခဤအဆုံးမှာဒုက္ခလို့ဆရာတခါကပြောတဲ့တရားသဘောဟာလဲဒီမှာအကျုံးမဝင်နိုင်ဘူးလားဆရာဒေါ်တန်းနှစ်ကပြောဟောသူအထူးနှစ်သက်စေနိုင်သည့်ထောက်ခံဤဖြစ်ထောက်ခံဒီကိုလဲချွင်းချံထား၍မဖြစ်ချေကျွန်တော်နဲ့သူတို့ဤဆက်သွယ်ရေးကိုဤတို့ဒစိတ်ဒဒေတာကြိုတင်တိထားတိုက်ပါတယ်တို့မှလဲအဆုံးတွင်ပို၍ဇက်ရည်လဲပီလိမ့်မယ်ထိုနေ့နေ့လေသူတို့အိမ်တို့ကျွန်တော်ရောက်သွားသောအခါဦးမောင်ကြီးကခြံထဲတွင်ဥယျာဉ်မှုလုပ်နေတယ်မောင်ချစ်စိန်ကကြောင်းတက်နေတယ်ဒေါ်တန်းနှစ်မှာနေထိုင်မကောင်းဖြစ်နေ၍အနားယူရင်းဇိနတ်ထပကာတဏီစာအုပ်ကြီးကိုဖတ်ပြီးအနားယူနေတယ်ဤအတွင်းတွင်ကျွန်တော်ရောက်လာ၍အေကန်းတွင်ကျွန်တော်တို့နှစ်ယောက်ရောက်တဲ့ရာရာပြောကြခြင်းဖြစ်တယ်တို့ပြောကြရာတွင်စကားဆက်မိသွားသဖြင့်ဒေါ်တန်းနှစ်ကသူ့ဤနောက်ကျောင်းကိုပြန်ပြောင်း၍ပြောပြခြင်းဖြစ်တယ်။ကျမဟာဝစ်စားပြုပြင်စင်ရင်ထုံးဖွဲ့မှုလဲ
လုံးဝမတက်ပါဘူးစကားကိုတော့လေးစိတ်ကွဲအောင်မပြောတတ်ခဲ့ပါဘူးဂုံဂုံပြောရရင်ဆရာရေခေါင်းကိုမှတ်ပြီးဘသူနဲ့မှစကားမပြောတတ်ပါဘူးကျမမျက်လုံးတွေဟာကျမကိုသာပဲကြည့်နေခဲ့ပါတယ်လူရှိသူရှိသွားရမှလည်းရှက်ပါတယ်မသွားမဖြစ်လို့သွားရရင်လဲတပတ်ကိုပခုံးပေါ်ဒါမှမဟုတ်ခေါင်းပေါ်မတင်ပဲဘင်းမှမသွားဝင်ဘူးကိုအန့်ကြီးဆိုတဲ့မင်းကံဘုတ်တချင်းတွေကရှန်တပတ်ကလေးခေါင်းပေါ်တင်မိရင်ပဲဆိုလာလို့ပေါ့ဆရာတို့ဖြစ်သူဟာမြို့သူမဟုတ်တောသူတယောက်ဖြစ်ကြောင်းခံမှန်းမိပါတယ်တောသူမှအတော်တောကြတဲ့ကြေးတောသူဖြစ်လိမ့်မယ်ဘယ်အရက်ဘယ်စားတိနီးဟုမေးခြင်းစိတ်ပေါက်လာပါတယ်တို့ရာတွင်ဒေါ်တန်းနှင့်ဟာကြားပြတ်မေးကွန်းမေးနိုင်လောက်အောင်အချိန်မပေးပါကျမမြမစာအနေအချင်းဖတ်တတ်ခဲ့ပါတယ်နို့ပေမဲ့ကျမဟာကာလဘောဝိထုတို့ပြဆက်တို့ကိုမကြိုက်ပါဇီနထတို့ဓမ္မပရတို့ကိုပဲဖတ်ပါတယ်အဲ့ဒီစာအုပ်တွေကိုကျမသိပြီးသဘောကျပါတယ်နို့ခုလဲဒီစာအုပ်တွေကိုပဲဖတ်နေတယ်မဟုတ်လားသူဤစကားကိုဝေခွဲမရအောင်ဖြစ်နေ၍အတင်းဖြတ်မေးလိုက်ပြီကျမဟာတစ်နေ့လုံးအိမ်မှုကိစ္စတွေကိုတစ်ခုမဟုတ်တစ်ခုလုပ်နေတတ်ပါတယ်အားလက်ခွင့်ရတာနဲ့တပြိုင်နက်ရစ်ပေါ်ချီခင်တင်ပြီးချင်းငင်လို့နေခဲ့ပါတယ်သူဤစကားများတဲ့တွင်မရှင်းမလင်းသောအချက်များပါဝင်တော်လဲနောက်ထပ်၍ကြားပြတ်မေးခွန်းထုတ်ရန်မလျော်ချောင်းကျွန်တော်သဘောပေါက်လာတယ်ကျွန်တော်သည်သူပြောတဲ့ရစ်ပေါ်ချီတင်ပြီးချင်းငင်သည့်အကြောင်းကိုကောင်းကောင်းကြီးသိကျင်နေတယ်မေးကျင်မြန်းကျင်နေတို့ရာတွင်မေးရန်မသင့်၍အောင့်နေလိုက်ရတယ်လွတ်လပ်သည့်စိတ်ကိုယ်ကတား၍မရချင်သူစကားဝါကျနှင့်ပတ်သက်ပြီးတတိတန်းကြီးကိုလှမ်းဆွဲတွေးနေလိုက်မိတယ်။ကျွန်တော်ကလှုပ်ရှားကင်စားလေသမားဤသားဖြစ်၍လေအချောင်းကိုကောင်းကောင်းသိပါတယ်။ငယ်စဉ်တောင်ကြီးခလေးဘဝကကိုယ်တိုင်လှုပ်ကင်ခဲ့သဖြင့်လက်တွေ့အဖြစ်လဲသိတယ်။ဝင်းကြီးပရိသရာစာစသူတို့ဤလေတော်ပွဲ့တွာကပြာစသည်တို့ကိုဖတ်ရှုလေ့လာတော့ကြောင့်စာတွေ့အဖြစ်လဲသိတယ်။တို့ကြောင့်လေတော့နဲ့ပတ်သက်သောစာပေတွေအတန်ခတ်များများရေးဖွဲ့ခဲ့ဘူးပါတယ်။ဝါခွန်းနဲ့ပတ်သက်တဲ့ရှေးရိုးရာချီလုပ်ငန်းဆိုင်ရာတွင်ကကြားမြင်သူတ္တနဲပါလှပါတယ်။ဝါပင်ကိုပင်ဂျပန်ခေတ်ကမှစတင်မြင်ဘူးပါတယ်။ရွှေကြီးငွေကြီးတန်းမာလို့ရက်ကန်းကိုစီတန်းကိုစီဟု၎င်းလက်ခတ်တန်ကျွန်းဘူသာတောင်းတိုက်ကကြားဟု၎င်းမတ်လေးရက်တဲ့ရက်ကန်းစဉ်ဘာစင်လို့မေးပစစ်အိမ်ကွက်ဆုံခင်းတင်းတိမ်နဲ့လေးဟု၎င်းထိုမြလောက်သာကြားဘူးနာဝါရှိတယ်ကြားရသမျှဖြစ်လေပျောက်ွယ်လူလူဖြစ်နေသောရှေးဟောင်းရိုးရာမြမမှုကိုမှန်းဆပြီးကြည်နူးခဲ့တယ်ရှေးဖြစ်ဟောင်းကိုပြန်ပြောင်းလွမ်းတတတိယမိတယ်လူကလေးရဲ့ဖြူဖြူဘိုင်းတောင်နှင့်တူကြီးကမှလူကလေးနှင့်တူအမေကနို့ကြိုတိုက်ကြွေးရင်သားကလေးဖြူဖြူအားချော့မြူခြင်းဖြစ်တယ်။တချင်းမှာအစီအငေါ်မတည့်လှတော့လဲဘိုင်းတောင်ဆိုသည်ကိုလွမ်းတယ်လို့လို့ဆွေးတယ်လို့လို့နဲ့ထင်ရေးပုံမိတယ်။အမေလေးသူစိတ်ဆိုးလို့ရစ်ချိုးနဲ့ရိုက်လိုက်လေကြောတိတိစီစီကြီးပြိုတော့ဖေးပြန်လာမှပိတ်အင်းကြီးလှန်ကာပြလို့ရဲတိုင်ပမယ်လေ။တစ်ဆယ်ကျော်ငါးနှစ်ပတ်လဲအတွင်းမှာရှိသောမိကောင်ပေါ့မကလေးကိုတွား၍မြင်ရောင်းနေသူအမေနဲ့ဘာကြောင့်သလောက်များသမီးကလေးအပေါ်ဒေါသထွက်မိသနည်းသူကလေးနဲ့ကြောတိတိကြေသည့်အထိရိုက်နှက်ချင်းခံရလောက်အောင်အပြစ်ကိုကျူးလွန်သလားဘယ်သို့သောအပြစ်နည်းသူမဟုတ်သူတို့ဤစားဝတ်နေရေးစိတ်မအေးရသောကြောင့်မဖြစ်စလောက်ကလေးနဲ့ကလေးကိုမဲခြင်းပြီလောတို့ရာတွင်ရစ်ချိုးနှင့်ရိုက်ခြင်းမှာမိဘမြတ်တာတတ်ဝင်နေခြင်းကိုတွေ့ထိခံစားရတယ်လုံမာကလေးဟာသူ့အဖေပြန်လာပါကသူ့ရဲ့ဒံယာဒံချက်တွေကိုပြပြီးတိုင်မဲလို့မျက်ရည်စို့နေတယ်။ကလေးတဘာဝပေါ်လွင်လာတယ်။သူတို့သည်မဖြစ်ဆက်လောက်ကလေးဖြစ်လေရေးကြီးခွင်ကျဲလှုပ်တက်ကြပါတယ်။ထိုအခါသူဤကော့ညွတ်နတ်မောင်သောညက်တောင်အောက်တွင်ဝင်းလဲလှုပ်ရှားနေသောမျက်လုံးနှင့်မှမျက်ရည်များစိတ်ယူ၍လာပြီးအောင်မယ်။ထိုမျက်ရည်မှာလွန်စွာချိုတယ်။သူ့အဖေဘဲကိုသွားနေပါသနည်း။အောက်ပြီးအောက်ရွာဥษาရှာသွားနေ၍ဖြစ်ပေလိမ့်မယ်သူ့အမေကသူ့အဖေကိုလွမ်းဆွနေခြင်းများဖ
ချေရော်လာမကြီးငုတ်တို့ရွံ့နုပေါမှချင်းရီတောက်ဆူမထွေးရဲ့ဖျားငုတ်တို့ရောင်တော်လွတ်မှဘုံတော်ဝတ်ဆူမထွေးရဲ့အောက်ပြေကိုလေတော်ထိုးပိုးဝဲခဲ့မဲလေဒေါ်တန်းနှစ်ကအားရင်ရစ်ပေါ်ချီတင်ပြီးချီချနေပါတယ်လို့ပြောသောအခါကျွန်တော်ဤစိတ်အစင်သည်ထိုစကားနှင့်ပတ်သက်သောအချက်အလက်တို့ကိုတတိတတန်းကြီးစွဲရမ်းယူလိုက်ပါတယ်မျက်စိတမိတ်လျှက်တပြက်အတွင်းမှာစိတ်ဤခဏပေါင်းဂဒေတသိန်းဖြစ်ပြက်နိုင်နေကျမဟာရောက်ခမကြီးကိုတိတ်ကြောက်ရပါတယ်တနေ့ဟင်းချက်ရမှာစားနေနေမြက်သွားပါတယ်ထမင်းစားတော့ရောက်ခမကြီးကအေးစားပြလဲနည်းနည်းသတိထားခတ်ကြဟေးလို့ပြောပါတယ်သူပြောတာကဒီလောက်သာပါပဲရိုးရိုးသတိပေးခြင်းပဲဖြစ်ပါတယ်ဒါလေးနေတော့ကျမမှာနှလုံးခုန်ရင်တုံဖြစ်သွားပါတယ်ဒီလိုဝေဒနာမျိုးတသက်နဲ့တကူတခါမှမခံစားခဲ့ဘူးလို့ထင်ပါတယ်ကျမဒီလိုဖြစ်တာကိုအကိုကြီးခင်မုန်းကမကြိုက်ပါဘူးအကိုကြီးဟာဝိလုံတော်ရတူဖြစ်ပါတယ်ဟင်းဟုတ်လားဝိလုံတော်ရလားကျွန်တော်မအံ့ဩပဲမနေနိုင်တော့ကြီးဟုတ်ပါတယ်သူဟာဥပဒေဘွဲကိုရခဲ့ပါတယ်ဟုတ်လားကျွန်တော်ထပ်၍အံ့အားသင့်ရပြန်ပါတယ်သူ့ကိုကျွန်တော်ကလူရိုးရိုးဟုထင်ခဲ့ပါတယ်အင်္ဂလိပ်စာတတ်ခင်မီသူဟုလုံးဝမထင်ခဲ့ပါသူဤပြုမှုပြောဆိုမှုဇာရိတ်တတွင်အင်္ဂလိပ်စာတတ်ဝိလုံတယောက်ဟုယူဆနိုင်လောက်သောအရေးအယောင်ဘာမှမတွေ့ရဘူးကြီးအကိုကြီးဟာကျမကိုတကယ်ချစ်ပါတယ်။အော်တကယ်ချစ်တယ်။နို့ပေမဲ့သူ့အချစ်ဟာတဏာပေမထက်မြတ်တာကရုဏာကလွန်ကဲလွှမ်းမိုးနေပါတယ်။ဟုတ်ကဲ့အမျိုးသမီးတွေရဲ့ပေါင်းတင်ဆက်ဆံရေးလောက်ကင်ကြံစီရေးနဲ့ပညာသင်ကြားရေးဘက်မှာသူ့အမြင်အယူအဆတွေဟာအင်မတန်မြင့်လာပါတယ်။ရှေးကအမျိုးသမီးတွေဟာရန်ကုန်လိုမြို့ကြီးတွေမှာတောင်အခုလိုအမျိုးသားတွေနဲ့နင်းလားငါလားရင်မောင်တန်းနိုင်ခွင့်လွတ်လပ်စွာပေါင်းတင်ဆက်ဆံနိုင်ခွင့်မရှိသေးပါဘူးကြေးလက်တောရွာတွေမှာဆိုပြောစရာမရှိပါဘူးဘိုင်းနောင်ကြောက်ပြီထားသလိုအင်မတန်ပြီးဟီလာပါရဲ့အကိုကြီးအမြင်နဲ့ဆိုရင်ကျမဘဝဟာအလွန်မဲနှိမ့်ချနေပါရဲ့သူဟာကျမဘဝနှိမ့်ချတာကိုကြည့်ပြီးချိန်မနိုင်ခဲမရဖြစ်နေပုံရပါတယ်နို့ပေမဲ့ကျမဘဝဒီလိုနှိမ့်ချရတာနဲ့ပတ်သက်လို့ကျမအပေါ်အပြစ်တင်စရာဘာမှမတွေ့ရလို့သူဟာအလိုက်တင်ပဲနေလိုက်ဟန်တူပါတယ်။နို့ပေမဲ့သူဟာကျမအပေါ်အထင်မကြီးတာတော့သိကြပါတယ်။အထင်မကြီးယုံတာမဟုတ်ပါဘူး။အထင်သေးအမြင်သေးဖြစ်နေပါသေးတယ်။သူဟာဘယ်တော့မှကျမနဲ့အေးအေးဆေးဆေးဆွေးဆွေးနွေးနွေးစကားပြောလို့မရှိဘူး။အတူတူနေထိုင်ခွင့်ကိုတောင်မပေးခဲ့ပါဘူး။ညဆိုရင်အိတ်လို့မပြောမချင်းအင်္ဂလိပ်စာအုပ်တအုပ်ကိုဖတ်ပြီးနေတတ်ပါတယ်။တခါတလေကျမကမနေနိုင်မထိုင်နိုင်ဖြစ်ပြီးမေးမိပါတယ်။ဘာစာအုပ်ဖတ်နေတာလဲဟင်အကိုကြီး။ဒီအခါမှာသူဟာကျမကိုအင်မတန်တနာကျင်နာစွာကြည့်ပြီးပြောပါတယ်။အေးကိုမင်းကိုဘယ်လိုသဘောပေါက်အောင်ပြောရပါမလဲ။ဒီစာအုပ်ဟာအော့စကာဘတ်ရဲ့အကောင်းဆုံးလက်ရာတစ်ခုပဲကွ။ဒါထက်ပိုပြီးပြောလို့မင်းဘာမှသိမှာမဟုတ်ဘူး။ပြီးနောက်သူဟာသူစာအုပ်ထဲစိတ်ရောက်သွားပါတယ်အနားမှာကျမရှိမှန်းတော့သူသိမယ်မဟုတ်ပါဘူးကျမဘဝကိုကျမစိတ်နာလာပါတယ်ရှက်လဲရှက်မိပါတယ်ငါဟာဒီလောက်ကြီးကျယ်မြင့်မြတ်တဲ့လူနဲ့မထိုက်တန်ပါကလားလို့လဲတွေးပြီးဆွေးမိပါတယ်ငါလူရယ်လို့ဖြစ်မလာရင်အကောင်းသားလို့သူ့ကြည့်ပြီးကိုဘဝကိုကိုအပြစ်တင်မိပါတယ်နို့ပေမဲ့အကိုကြီးဟာမထီမဲ့မြင်မလေးမစားမလုပ်ခဲ့ပါဘူးဒါကြောင့်တော်သေးတာပေါ့မဟုတ်ရင်တေလိုက်ဖို့သာရှိပါတော့တယ်ကျမဟာမမီတဲ့ပန်းကိုတုံးခုလှမ်းနေခြင်းမဟုတ်ပါမြောက်တတဝါအုံသီးရတယ်လို့ဖြစ်နေပါတယ်မြောက်ဟာအုံသီးကိုရပေမဲ့ဘာမှမလုပ်တတ်တယ်လို့ကျမလည်းအကိုကြီးကိုရပြီးဘာမှမလုပ်တတ်တယ်လို့ဖြစ်နေပါတယ်မတန်မရာကိုရထားတယ်လို့ဆိုနိုင်ပါတယ်ဒီကရှေ့လျှောက်ကျွန်တော်မှာအံ့အားတင့်လွန်စိတ်ဝင်စားလွန်၍စကားဝင်မထောက်နိုင်တော့ပါဒေါ်တန်းနှစ်ကသာလျင်ခရီးရေလွတ်တွတ်တွတ်ဆက်လက်ပြောသွားပါတယ်တညက်နေမှာကျမဇိနထကိုဖတ်နေပါတယ်မြတ်စွာဘုရားပြိဋိဘံပြုခံဖြစ်ပါတယ်မြတ်စွာဘုရားဟာပြိဋိဘံပြုမဲ့စဲစဲမှာတတဝါအများကောင်းစားရေးအတွက်ညီတော်အာနန္ဒာအားနောက်ဆုံးစကားမှာကြားနေပါတယ်မြတ်စွာဘုရားဟာရှင်အာနန္ဒာကိုခေါ်၍
ချစ်သားအာနန္ဒာငါသည်အာကုန်ခံ၍ပင်မန်းလာကြည်ပြီဤညောင်ဆောင်ကိုယူ၍အင်ချင်းပင်စုံတို့ဤအကြား၌ခင်းပြီးလော့ဟုမိန်တော်မူ၏အရှင်အာနန္ဒာလည်းခြောက်ခြားပူပင်လာသောနှလုံးဖြင့်ယူကျုံမရဖြစ်လျက်အင်ချင်းပင်စုံတို့ဤအကြား၌ညောင်ဆောင်ကိုထားပေ၏ဖျားသခင်လည်းထိုညောင်ဆောင်ထက်တွင်ရွှေချင်သည့်မင်းကဲ့သို့ဖြင်းညင်းตาရစွာလက်ရာနန်တောင်းဖြင့်လျောင်းတော်မူလေတဲ့ထိုနောက်မြတ်စွာဘုရားဟာယဟန်တို့အားခေါ်၍နောက်ဆုံးစကားမှာကြားတယ်ယဟန်တို့ယခုအခါ၌အကျဉ်းအဖြစ်သင်တို့အားငါမှာကြားမည်ကံစိတ်ဥရုအဟာရဒီဟုသောအကြောင်းတရား၄ပါးအစုတို့သည်ပြုပြင်၍ဖြစ်သမျှသောသင်္ခါရတရားတို့သည်ပြတ်တက်သောသဘောရှိကုန်၏သင်တို့သည်မမေ့မလျော့မပေါ့မလစ်သဖြင့်ပြည့်စုံစီကုန်လောဖတ်နေရင်ကျမရှိုက်ရှိုက်လာပါတယ်ညက်ရည်တွေလဲတားမရစီးမရအောင်စီးကြတွေတွေဖြစ်လို့လာပါတယ်ဒီအတွင်းမှာရုတ်တရက်အကိုကြီးအခန်းထဲဝင်လာလို့ကြပြာကြာစာအုပ်ကိုဝက်ွယ်ပြီးအိမ်ဒီဆယ်လိုက်ပါတယ်နို့ပေမဲ့မရပါသူဟာကျမစာအုပ်ကိုစိုက်ကြည့်ပြီးဒါဇိနထပကတနီမဟုတ်လားလို့မေးပါတယ်ကျမမှာခိုးတော့ခိုးတယ်နဲ့အတူအမိခံလိုက်ရတဲ့ခိုးသားလိုဖြစ်သွားပါလေ။ဂဲလုံးကောက်စားမိတဲ့ခလေးတငယ်လိုဖြစ်သွားပါလေ။ဟုတ်ကဲ့နည်းနည်းဖတ်ကြည့်နေပါလေ။ကြောက်ကြောက်နေပဲထောက်လျှောက်ဖြေလိုက်ပါလေ။အကိုကြီးဟာစာအုပ်ကိုကောက်ယူပြီးစာရွက်အချို့ကိုလှန်လောကြည့်ပါလေ။နောက်ပြီးဇပွဲပေါ်တင်ပလွဲထိုင်ပြီးပြောပြပါလေ။အင်မတန်ကောင်းတဲ့စာအုပ်တစ်အုပ်ဖြစ်ပါလေ။ဒီစာအုပ်ကောင်းတယ်ဆိုတာယုံမားစရာမရှိဘူး။သူ့မှာခံစားချက်အပြည့်ပါဝင်နေဆိုတာဟာလေထင်ရှားပါလေ။နို့ပေမဲ့ဒီစာအုပ်မှာအင်္ဂလိပ်ပြင်သစ်စတဲ့အနောက်တိုင်းစာရေးဆရာတွေရဲ့စာအုပ်လိုလူဘဝနဲ့ပတ်သက်တဲ့အချက်အလက်တွေပြည့်ပြည့်စုံစုံမပါဘူး။သူဟာသက်ပြင်းတစ်ချက်ရှူပြီးခဏရက်နေပါတယ်။နောက်ပြီးဆက်ပြောပြန်ပါတယ်။လူကြီးတစ်ယောက်ကသူ့ကလေးကိုဆုံးမဩဝါဒပေးနေတယ်လို့ပါပဲ။ဒီအကြောင်းတွေကိုမင်းကိုပြောပြလို့တော့သဘောပေါက်မယ်မဟုတ်ဘူး။အကျိုးလဲထူးမှာမဟုတ်ဘူးဒါပေမဲ့ပြောချင်ချင်ရှိတာနဲ့ပြောရအောင်မယ်အခုခေတ်ဥရောပတိုက်မှာ realism ဆိုတဲ့အစစ်အမှန်နဲ့ညီညီရေးတဲ့နည်းကိုအလေးအနက်ပြုနေကြတယ်သူတို့ရဲ့စာတွေကိုဖတ်လိုက်ရရင်အံ့ဩစရာကောင်းတဲ့ခံစားချက်အစစ်အမှန်တွေသဘောတရားတွေကိုတွေ့ရမယ်လူဘဝမှာအရေးကြီးတဲ့အရေးတွေကိုသာတွေးပြီးရေးကြတယ်ကိုတို့တိုင်းပြည်ကပညာရှိကြီးတွေဟာခြေလှမ်းတိုင်းခြေလှမ်းတိုင်းမှာဓမ္မတရားနဲ့ဆုံးမဩဝါဒသင်ခန်းစာတွေကိုပဲချပေးနေကြတယ်။ဒါကြောင့်သူတို့ရဲ့အတွေးအခေါ်အယူအဆတွေဟာလည်းသဘာဝနဲ့ကင်းကွာနေခြင်းဖြစ်တယ်။မင်းရဲ့ဇိနထဟာလည်းဒီပုတ်ထဲကဒီပဲပဲဖြစ်တယ်။ဒီတုန်းကကျမအသိဉာဏ်မှာဘာတစ်ခုမှပေါ်လို့မလာခဲ့ပါဘူး။သူဟာကျမကိုတနာလို့ပြောမှန်းတော့ကျမသိပါတယ်။နို့ပေမဲ့သူဟာဘာကိုရည်ရွယ်ပြီးပြောတယ်ဆိုတာကျမသဘောမပေါက်ခဲ့ဘူး။သူကကျမရဲ့ပြန်ကြားချက်ကိုစောင့်ဆိုင်မျှော်လင့်နေထင်လို့ကျမလည်းသင့်တယ်လို့ပြန်ပြောလိုက်ပါလေ။အင်္ဂလိပ်စာမတက်ပဲအဲ့ဒီစာအုပ်တွေကိုဘယ်နဲ့လုပ်ပြီးဖတ်နိုင်မှလဲအကိုကြီးရဲ့။ကျမကအားငယ်စွာနဲ့ပြန်ပြောလိုက်ပါလေ။ဒီတော့အကိုကြီးကအားတက်သရော်တိုက်တွန်းပါလေ။မခက်ပါဘူးကွာ။နေ့စဉ်တနာရီမှန်မှန်ဖတ်သွားရင်အချိန်နည်းနည်းလေးအတွင်းမှာလိုအပ်တဲ့အခြေအနေအဆင့်အတန်းကိုရောက်နိုင်ပါလေ။ဒါပေမဲ့မင်းကောင်းထဲမှာကိုယ့်စကားကိုမြင်းမြင်းမှတ်ထားဖို့တော့လိုတယ်။မင်းဟာကိုယ့်စကားကိုဘယ်တော့မှမှတ်မထားဘူး။ပြီးပြီးပျောက်ပျောက်ခွေးမိကောက်လိုလှုပ်ပစ်တယ်။လေထဲကိုလွှင့်ပစ်တယ်။သူ့လေတန်းဟာပြောရင်းမာလာပါလေ။ကျမညက်နာမထားတတ်အောင်ဖြစ်နေပါလေ။သူ့ရဲ့ဩဝါဒမှာညီတွန်ခြင်းရောလာခဲ့ပါလေ။မင်းကိုတန်တန်မြတ်မြတ်နေပါလို့ကိုပြောတာဘယ်နှခါရှိပြီလဲအခါပေါင်းမရေတွက်နိုင်တော့ဘူးကံအားလျော်စွာရုပ်ရည်ယူပကာယချောမောလှပခဲ့တယ်ကံပေးတဲ့အမွေအနှစ်ကိုတတ်တတ်ရဲ့ရဲ့စောင့်ထိန်မှုတောင်းဝန်ရှိတယ်ဒါပေမဲ့မင်းဟာအမဲပြစ်ဆက်လက်ခတ်နေခဲ့တယ်လူဟာအတာအရာအလှအပကိုကြိုက်တယ်တဏီကုံတဏီကန်းပင်မကြီးစွာလှုပ်ပြီးပြန်လာတဲ့အခါမှာသာသာရရာကြည်နူးစရာနဲ့အပန်းဖြေခြင်းကြတယ်အခုကိုခံစားနေရတာကတော့တရိတ်ဆန်ဘဝကနေပြီးတောက်လျှောက်ငရေကြသလိုပါပဲနေ့တိုင်းညနေစောင်းလာရင်အိမ်ပြန်ရမှတွေးကြောက်လာတယ်ဒါကြောင့်ကလပ်မှာအချိန်ကုန်နေခဲ့ရတဲ့နေ့တွေကများနေတယ်
အိမ်ပြန်လာရင်တာယာမှုနဲ့လုံးဝမတွေ့ရပဲကိုမင်းဝက်ပုံစားပုံနဲ့အင်မတန်ယိုးအရှေးကျတဲ့အယူအဆတွေဟာပင်မနွမ်းနေနေတဲ့ကို့အပေါ်မှာထပ်ပြီးဝင်တော့ဝင်ဖို့တွေတင်းတယ်လို့ဖြစ်နေတယ်။ကျမခစ်ပြီးငိုချင်စိတ်ပေါက်လာပါလေ။တကယ်လို့ညီကြီးတဲ့ခွဲဝင်လို့ဖြစ်ရင်ဝင်သွားလိုက်ချင်ပါလေ။နှုတ်ပေမဲ့သူ့ရဲ့စကလုံးတွေဟာမဆုံးသေးပါ။မိုးတလုံးလေးတလုံးနဲ့တဟုံဟုံတိုက်ခတ်နေပါလေ။လေမုန်တိုင်းကျတယ်လို့ဖြစ်လာပါလေ။မင်းဟာကို့ကိုတောထွက်ချင်စိတ်ပေါက်အောင်လုပ်နေသလားမသိဘူး။ဒီအတိုင်းသာဆိုရင်တောမထွက်ရဘဲနဲ့ຢາກກင်းກွာແລະຍະຫັນນາຜິດຕົ້ວໄລ່ແມ່ລູຖິ່ນແດ່ອະມິໂຕມີຫຼີຫາທະມິຫင်းຈັບປຽວຍົງຄະເລມວຍເປຍົງລິງໂກເລົ່າຈ້ວຍປິ້ວສຸຍົງແນ່ວິດຍາຈີຍົງນາມາຜິດຕິນມູອ້າຍດ້ວຍຫມູລົກຕ້ງທົກຕີຈາເມິດສາຈິນຊောင်းຫຍໍອອງພ່ັ້ນຈີປຽນຫີມະມູວິນງ້າສູອ້າຍດູຈິນອັດສວາດີວິດຍາຫຼີຫາຕາມັນອະຊີການແມ່ຜິດແດ່ອະມິໂຕມີຫຼີແຍບະວະຍີຫວຍຈັດຫາດີທັດອະປົ່ງນີ້ມຽນຫມູລູແດ່အမျိုးသားတွေနဲ့အတူလွတ်လပ်ခွင့်ရဖို့လိုတယ်။မင်းရဲ့အနှောင်အဖွဲ့တွေကိုတွေ့နေရလို့ကိုအများကြီးစိတ်ပြက်မိ။စင်စစ်အမျိုးသမီးတွေဟာအမျိုးသားတွေရဲ့ကိုအင်္ဂါတစ်ပိုင်းဖြစ်တယ်။ရှင်းရှင်းပြောရရင်မင်းဟာကိုရဲ့နာနဲ့ဆိုင်တဲ့အာယုံမှာဖြစ်ဖြစ်ရုပ်ပိုင်းဆိုင်ရာအာယုံမှာပဲဖြစ်ဖြစ်ဘဲအာယုံမှာမှမဖြစ်ဆွတ်နိုင်ဘူး။ကိုနဲ့မင်းရဲ့အယူအဆတွေဟာကြရားတလန်းတန်တလန်းဆိုသလိုတခြားစီဖြစ်တယ်။အာယုံခံစားမှုနှစ်သက်ကြည်နူးမှုတွေမှာဆိုရင်လေမင်းနဲ့ရည်လိုစန့်ကျင်နေတယ်ဒီတော့ဘဝရဲ့ဘယ်လုပ်ငန်းကိစ္စမှမှမင်းရဲ့အကူအညီကိုကိုမရနိုင်တယ်လို့ကို့အကူအညီကိုလည်းမင်းရနိုင်မှာမဟုတ်ဘူးမင်းကိုယ်တိုင်စဉ်းစားစမ်းပါစဉ်းစားဆုံးဖြတ်နိုင်တယ်ဒီဆိုးရွားတဲ့ဘဝအဆင်မပြေတဲ့ဘဝကိုဘယ်ပုံပြုတ်ပြင်မလဲလို့အကိုကြီးပြောတဲ့စကားတွေကိုပထမတော့ကျမနားပူမိတယ်ရှက်လဲရှက်မိတယ်စိတ်လဲပြက်မိတယ်ကြာတော့ကျမတဘာဝကြလာတယ်လို့ဆိုရမလားမသိဘူးသဘောပေါက်လာခဲ့ပါတယ်သူပြောတာတွေဟာအကုန်လုံးမှန်ပါတယ်ကျမဟာသူ့အတွက်အပိုတက်တက်လို့ဖြစ်နေပါတယ်ပော့စီလို့လို့ကြောင်ရုပ်ထိုးတာဆေးအတွက်လေးနေတယ်လို့ဖြစ်နေလိမ့်မယ်လို့တွေးပြီးသူ့ကိုယ်တော်တနာသွားမိပါတယ်မြင်မတော်စင်တော်နဲ့ခလောက်ဆိုတယ်လို့ဖြစ်နေရှာပါတယ်ဒါကြောင့်ချက်ချင်းပဲကျမဆုံးဖြတ်လိုက်ပါတယ်အကိုကြီးပြောပြတဲ့အတိုင်းသူ့စိတ်ကြည်နဲ့လောက်အောင်နေပါတော့မယ်လို့ကိုအရှင်သခင်ခင်မောလင်ကိုဘယ်နည်းနဲ့မဆိုနှစ်သက်စေရမယ်မဟုတ်ပါလားရှင်ဝိစားပြုပြင်စင်ရင်ထုံးဖွဲ့မှုကိုကျမနှစ်သက်ပါတယ်ဒါတွေကိုမကြိုက်မနှစ်သက်လို့တမင်ရှောင်ကျင်နေတာမဟုတ်ပါဘူးတခြားအမျိုးသမီးတွေအဝတ်တစားစင်ရင်ထုံးဖွဲ့မှုကိုတတ်မှတ်တယ်လို့ကျမလည်းတတ်မှတ်ပါတယ်အရွယ်မရောက်သေးတဲ့မိန်းမကလေးများနဲ့အမျိုးသားလူလင်ကလေးတွေတောင်အဝတ်တစားကိုစုံမတ်ကြလေတော့အမျိုးသမီးတယောက်ဖြစ်တဲ့ကျမဟာဘာပဲပြောပြောအတွင်းသဘောကတတ်မှတ်နေမှာသဘာဝအတိုင်းဖြစ်လို့ယုံမားနေစရာမရှိပါဘူး။ထို့ပေမဲ့ကျမဟာမိဘအိမ်မှာနေခဲ့တုန်းကအိမ်တွင်းဖြစ်အဝတ်အထည်တွေကိုသာဝတ်ဆင်ခဲ့ပါတယ်။အမေနဲ့အဖွားကိုယ်တိုင်ဘိုင်းငင်ချီချပြီးရက်လုပ်ပေးခဲ့ပါတယ်။နိုင်ငံရခြားတိုင်းတစ်ပါးကဖြစ်တဲ့အဝတ်အထည်ကိုတဲပြီးဝတ်လေဝတ်ထားမရှိခဲ့ပါဘူး။ကျမဟာသူ့နဲ့လက်ထပ်ပြီးနောက်လဲရှေးမူမပြတ်လက်ဖြစ်အဝတ်အထည်တွေကိုသာအများအားဖြင့်ဝတ်ဆင်ပါလေ။နိုင်ငံခြားဖြစ်အဝတ်အထည်အသင့်အတင့်ရှိတော်လဲအင်မတန်ဝတ်ဆင်ခဲ့ပါလေ။ဝတ်လုံကတော့ဖြစ်လို့မူပြောင်းသွားပြီလို့သူများတွေပြောမှာကိုလည်းမခံချင်လို့ပဲဖြစ်ပါလေ။အခုအကိုကြီးကဒီအတွက်စိတ်မချမ်းသာဘူးလို့အတိအလင်းပြောနေတော့သူ့အကြိုက်လိုက်ရောဖို့ကျမမှာတာဝန်ရှိပါလေ။ဒါကြောင့်လက်ထက်ဆင်ကတခါသာဝတ်ပြီးတရုတ်တသေးသိမ်းဆဲထားတဲ့အဝတ်အထည်တွေကိုထုတ်ပြီးစတင်ဝစ်ဆင်လိုက်ပါတယ်ဒီလိုဝစ်ဆင်တယ်ဆိုရင်ပဲချက်ချင်းပဲအိမ်ကခလေးတငယ်များရဲ့နှောက်ရက်ချင်းကိုခံရပါတော့တယ်ကျမမှန်ရှိရက်လိုက်ရင်ပြောင်းလောင်ကြပါလိမ့်ခလေးတွေရဲ့နှောက်ရက်ချင်းကတော်ပါသေးတယ်ခလေးတွေမို့လို့ဖြေစရာရှိပါသေးတယ်နောက်ဆက်ထွက်ပေါ်လာတဲ့အနှောက်အယှက်များကတော့မသေးလာပါတကယ်အရေးပါအရာရောက်တဲ့ရောက်ခမနဲ့ရောင်းမများပင်ဖြစ်ကြပါတယ်သူတို့ဟာတမူချပြီးတတ်တတ်ရရဲ့ဝစ်စားပြုပြင်ဆင်ရင်နဲ့ကျမကိုကြည့်ပြီးမဲ့ကြပါလေ။စောင်းချိတ်ပြီးပြောကြပါလေ။နို့ပေမဲ့ကျမဟာအကိုကြီးရဲ့ကျေနပ်နှစ်သိမ့်မှုရဖို့သာဂယုစိုက်ပြီးကျမကိုစန့်ကျင်ကြတာတွေကိုဂယုမပြုလျက်လျူရှုခဲ့ပါလေ။တီးခံခဲ့ပါလေ။အကိုကြီးကတော့သူ့အလိုအကျအတိုင်းလှလှပပတွေ့မြင်ရလို့နှစ်သက်ကြည်နူးနေပါလေ။ကဲအခုလို့ဆိုတော့ဘယ်လောက်လှတယ်လဲလို့
မင်းကိုမင်းမှန်ထဲမှာကြည့်စမ်းဘလောက်လှတယ်ဒလောက်လှတဲ့အလှကိုတခြားဘယ်မှာတွေ့နိုင်မှာလဲအကိုကြီးကချီးကျူးတော့ကျမဘလောက်ကြည်နူးမိတယ်ဆိုတာကိုပြောတော့မပြောနိုင်လောက်အောင်ပါပဲလောကမှာချစ်သူရဲ့ချီးကျူးခံရတာလောက်ကြည်နူးစရာကောင်းတာဘယ်မှာမှမရှိဘူးလို့ထင်ပါတယ်တကယ်ပါပဲရှင်သူ့ရဲ့လေယူလေသိန်းကလည်းမြောက်ပြောတာသယောတာနှောင်ပြောင်တာနဲ့မတူပဲတကယ်လှိုက်လဲစွာပြောတဲ့အသွင်အတိအကျတတ်ဝင်နေလို့လေဒါလောက်ကြည်နူးမိခြင်းဖြစ်ပါလေကျမဟာသူ့အလိုကျစိတ်တိုင်းကျဖြစ်နိုင်ပြီလို့ယူဆပြီးသူလည်းကြည်နူးသွားပါလေနောက်တနေ့အလောက်ကအပြန်မှာအကိုကြီးဟာကျမအတွက်နောက်ဆုံးပေါ်အကောင်းဆုံးဖြစ်တဲ့လုံကြီးအင်ကြီးတွေအမွေးနှံ့သားတွေထီးဖနက်ကစပြီးစုံလို့ပါပဲဝေလာခဲ့ပါလေဘာမှလိုလီသေးမရှိတော့ဘူးလို့ထင်ပါတယ်ဘီတို့ဘက်ကစပန်းမှန်အထိပါဝင်ပါတယ်ကျမကလည်းကျမပဲဘလောက်ရိုးအားပြီးတောကြတယ်ဆိုရင်တချို့ပစ္စည်းတွေကိုဘယ်လိုသုံးဆွဲရမှန်းတော့မသိဘူးနိုင်ငံသားဖြစ်တကယ့်ထိတ်တန်းအကောင်းစားတွေကြီးပဲဖြစ်ပါတယ်ကျမနဲ့တန်တော့မတန်ဘူးလို့ထင်ခဲ့ပါတယ်ပစ္စည်းတွေကကောင်းလွန်းလို့အိမ်သူအိမ်သားတွေရဲ့ရှေ့မှာတော့မဝင့်မစင်ငံ့ပါဘူးသူပြန်လာကန်နီးမှသူခြေနဲ့လောက်အောင်သူ့အတွက်သာပဲဝတ်ဆင်ခဲ့ပါတယ်အကိုကြီးဟာကျမကိုအယုတ်ကလေးတပွဲကြည့်ပြီးပီတိသောမနတဖြစ်နေပါတယ်အမျိုးသမီးတွေဟာကိုချစ်သူသဘောကျနှစ်သက်မယ်ဆိုရင်ဘာကိုမဆိုလုံနိုင်ကြပါဘူးအခုဆိုကျမဟာအရင်ကလိုအိမ်မှုကိစ္စတွေကိုအပြည့်အဝမလုံနိုင်တော့ပါအလှပြင်တာနဲ့အင်္ဂလိပ်စာသင်တဲ့ကိစ္စကိုပဲလုံးလစိုက်နေရပါတယ်ဒီကိစ္စနှစ်ခုဟာကျမရဲ့အဓိကလုပ်ငန်းကြီးဖြစ်လာပါတယ်ဒီနောက်မှအိမ်မှုကိစ္စရောက်ခမကြီးကိုတော့ကျမအလွန်ကြောက်ရွံ့ရိုသေပါတယ်သူ့ရှိမှခက်ဆန်းဆန်းဝတ်ဆင်ပြီးမထွက်ဝွန်ပါကျမရှေးကနဲ့ပုံမတူတာတော့သူကောင်းကောင်းသိနေပါတယ်ဗကြီးဆရာကြီးဥပါရင်ကလေးကပြောဘူးပါတယ်အယောင်အသွေးဟာရပကိုလည်းပြောင်းလဲစေတယ်ပုံစံကိုလည်းပြောင်းလဲစေတယ်လို့ဖြစ်နိုင်ပါတယ်ကျမဟာအယောင်အသွေးပြောင်းလာတယ်ဆိုရင်စိတ်နေသဘောထားလည်းတခါတည်းပြောင်းလဲသွားပါတယ်ကျမစဉ်းစားလာပါတယ်အကိုကြီးဟာငါယောက်ျားသူ့ဥစ္စာဟာလည်းငါဥစ္စာပဲသူတလတလမှာရတဲ့ငွေတွေဟာအများကြီးပဲဘာကြောင့်ငါအတွက်အထူးစပယ်ရှယ်အိမ်ပေါ်မထားနိုင်ရမှာလဲကိုပိုင်အိမ်ပေါ်ကောင်းကောင်းတယောက်ထားမယ်ဒီတခါအိမ်အလုပ်တွေကိုဘာမှငါလုပ်ဖို့မလိုတော့ဘူးငါကိုစားသူ့လုပ်လိုက်မယ်ငါကိုဘယ်သူမှဩဇာအာဏာပေးဖို့မလိုဘူးတစနဲ့ကျမလူအခွင့်အရေးကိုတည်လာခဲ့ပါတယ်လူတယောက်ဖြစ်တဲ့အတိုင်းလူအခွင့်အရေးတွေကိုလည်းလိုချင်လာပါတယ်တနေ့မနက်မှာကျမအခန်းထဲမှာအလှပြင်နေပါတယ်ဒီအခါမှာရောက်ခမကြီးကလက်ဖက်ရည်ဖြော်ဖို့ကျမကိုခိုင်းပါတယ်ကျမကမကြားချင်အောင်ဆောင်ပြီးအေးအေးဆေးဆေးပဲအလှပြင်နေပါတယ်ပြင်ပြီးလဲကျမအပြင်ကိုမထွက်ပါနေ့စဉ်သင်ငန်းစာကိုဖတ်နေပါသူဟာအတော်ကြာအောင်စောင့်နေပြီးကျမထွက်လာတာမမြင်လို့ဒေါနဲ့မောနဲ့အပေါ်ထက်တက်လာပါတယ်သူ့ကိုအရေးပါတယ်လို့ဆိုရမလားအကဲဆက်တယ်လို့ဆိုရမလားမသိပါဘာမဟုတ်တာကလေးနဲ့လဲအထအနာကောက်တက်ပါတယ်သူ့ရဲ့အခြေအနေအချမ်းအယံပေါ်မှာအမိပြုတ်ပြီးအင်မတန်လေးမာနကြီးလာပါတယ်သူဟာကျမကိုအစီကံကြုံမတယောက်လိုပဲသဘောထားပါတယ်သူ့သားသမီးတွေအပေါ်ဆိုရင်အလွန်နူးညံ့သိမ်မွေ့ပြီးရင်ရင်ကြီးကြီးဆက်ဆံပါတယ်ကျမကကြောက်ကြောက်လန့်လန့်နဲ့အကျိုးသင့်အကြောင်းသင့်ရှင်းပြတာကိုစင်ကြီးတက်တယ်လို့အမြဲပဲဒေါသထွက်တတ်ပါတယ်သူ့ရဲ့ကြောသားရင်သားခွဲခြားတာကိုအကိုကြီးကသဘောမကျပါအကိုကြီးကကျမကိုလည်းသမီးလိုသဘောထားစီခြင်းနို့ပေမဲ့မရပါသူဟာကျမကိုတော့အလွန်မဲနိုင်ခြင်းပါလေသူခိုင်းတာမလုပ်လို့ဒေါသတကြီးနဲ့ကျမအခန်းထဲရောက်လာပါလေညီငါခိုင်းတာလုပ်ပြီးပြီလားဘာလဲအမေကျမကခက်အေးအေးနဲ့ပဲမသိအောင်ဆောင်ပြီးပြန်မေးလိုက်ပါလေဘာရောက်မှလဲငါညီကိုလက်ဖက်ရည်အဖျော်ခိုင်းတာတယ်မဟုတ်လားသူ့မျက်လုံးတွေဟာဝင်းဝင်းတောက်နေပါလေကျမလည်းမခံခြင်းနဲ့စိတ်ပေါ်လာခဲ့ပါလေ။ဒါကြောင့်ခက်ပြက်ပြက်ပြောလိုက်မိတယ်။အခုအချိန်မရှိတော့ဘူး။သူ့ရဲ့ဒေါသရန်အိုကြီးပောက်ကွဲလာပါတော့တယ်။ဟင်။ညီးကအိတ်ဖို့စားဖို့အလှပြင်ဖို့လင်းကိုမြှို့ဖို့လောက်ပဲအရေးကြီးနေသဘော။ညီးအခုတလောဘာဖြစ်နေတာလဲ။ဘသူအားကိုနဲ့ဒါလောက်အောက်ခြေလွတ်နေရတာလဲ။လင်းအားကိုနဲ့များတဝေထိုးမယ်မကြံနဲ့။တခါတည်းနင်းဆုပ်ပြစ်လိုက်မယ်။နင့်လင်ဟာတလတသိန်းရပါမယ်။အိမ်မှာငါဘယင်းဆိုတာညီသိထားပါနှစ်လင်ဒီအခြေအနေရောက်တာသူ့
ူဟာသူရောက်တယ်လို့များထင်နေသလားသူဒီလိုဖြစ်အောင်မွေးကြွေးတုတ်တင်ပြီးပညာသင်ပေးတာငါဟဲ့ငါငါကျမအနေနဲ့ဘာမှမပြောနိုင်ပါပြောပိုင်ခွင့်လည်းမရှိပါငိုလို့သာနေလိုက်ရပါတယ်ဒီတုန်းကအကိုကြီးဟာဧကန်းမှာသတင်းစာဖတ်နေပါတယ်သူ့အမေပြောတဲ့စကားတွေကိုသူအကုန်လုံးကြားပါတယ်သူ့ခင်ဗျာလည်းမနေတတ်မထိုင်တတ်နဲ့ညံ့နာပြတ်နေပါတယ်သူ့အဖြစ်ကိုကျမကိုချင်းစာကြည့်မိပါတယ်ကျမခံရတာထက်သူ့မှာပိုပြီးထိခိုက်လိမ့်မယ်လို့ထင်ပါတယ်။သူဟာအဲ့ဒီနေ့ကလက်ဖက်ရည်တော့မတောက်တော့ဘူး။အစောကြီးအလုတ်တိုက်ကိုထွက်သွားပါတော့တယ်။ညနေကြတော့သူ့မျက်နာဟာကြီးကြီးသားသားမရှိသေးဘူး။သူဟာခါတိုင်းထက်နင်းနင်းစောပြန်လာပြီးအခန်းထဲဝင်လာပါရဲ့။ကျမကသူ့ပေးထားတဲ့အင်္ဂလိပ်သင်ခန်းစာကိုဖတ်နေပါရဲ့။ဖတ်ပေမဲ့အကြောင်းမထူးပါဘူး။မျက်စိကစာကိုကြည့်နေပေမဲ့စိတ်ကတော့တခြားရောက်ချင်တာရောက်နေပါလေ။သူဟာကျမအနားမှာကတ်ထိုင်ပြီးသူ့အမေရဲ့အကြောင်းကိုရှင်းပြပါတော့တယ်။ဒီနေ့အမေဒေါသကိုမင်းတွေးရပြီမဟုတ်လား။ကျမကဘာမှပြန်မပြောဘဲသူ့ကိုငေးကြည့်နေပါလေ။မျက်စိထဲမှာတော့မျက်ရည်တွေဝေးနေပါလေ။သူ့ဒေါသဟာအမျိုးသမီးတွေရဲ့ဘဝတောင်ထွက်ကိုဖြိုခွဲနေတဲ့ဒိုင်နမိုင်းလက်နက်ပဲဖြစ်တယ်။အကိုကြီးဟာကျမအတွက်ပြောနေတာပဲ။သူ့ရာတွင်ဒီနေရာမှာကျမဟာစံပြတာဖြစ်ပါလေ။မြမအမျိုးသမီးခုသမ ्या ရဲ့ဘဝကိုညွန်ပြနေခြင်းပဲလို့ကျမသဘောပေါက်ပါလေ။သူဟာမြမအမျိုးသမီးတွေမှာတုံ့နောင်ထားတဲ့အစဉ်အလာနှောင်ကြိုးတွေကိုဖြတ်တောက်ပစ်ချင်နေတယ်။ကပ္ပအမျိုးသမီးတွေလိုထထမြက်မြက်ဖြစ်စီချင်နေတယ်။မနက်ကပြောတဲ့သူ့စကားတွေဟာကိုယ့်အသေးနှလုံးကိုဆွဲလှုပ်လိုက်သလိုပြင်းထန်တဲ့ဝေဒနာကိုခံစားလိုက်ရတယ်။သူဘယ်လောက်စိတ်ထိခိုက်သွားတယ်ဆိုတာကျမကောင်းကောင်းသိပါတယ်။သူကလက်နဲ့ရေးသူ့အမေကခြေနဲ့ဖြတ်တယ်လို့ဖြစ်နေတော့သူစိတ်ပြတ်မှအမှန်ပဲပေါ့။သူ့သားဆိုပေမဲ့ကလေးတငယ်လူမမေမှမဟုတ်ပဲလား။အသက်အရွယ်တိတ်မကြီးသေးပေမဲ့သူ့ပညာအရေးအချင်းအလိုက်အထက်တန်းစားလူကြီးတယောက်လုပ်နေတာပဲ။ရှက်လဲရှက်မှာပေါ့။ရေအခိုးနဲ့လေကင်းကွာရင်တစ်ပင်ပေါက်ကလေးဟာသွေးချောက်သွားနိုင်တယ်။ဒီအတိုင်းပဲသူ့ချုပ်ချယ်ခြင်းတွေဟာလူရဲ့ပညာအရေးချင်းတိုးတက်ကြီးပွားရေးကိုတားမြစ်နေတယ်။အကိုကြီးဟာကျမကိုစိမ့်စိမ့်ကြည့်ပြီးအတန်အကြီးနဲ့ပြောပါလေ။ကိုတို့အိမ်မှာမောင်အတိကြနေတယ်။ကိုဟာသူ့သားဖြစ်တယ်။ဒါကြောင့်သူ့ရှေ့မှာပါဇက်မဟနိုင်ဘူး။မဟဝွန်ဘူး။သူဟာကို့အပေါ်မှာဒီလောက်ကြီးစိုးလွှမ်းမိုးနေတယ်။သူနဲ့ဆန့်ကျင်ဘက်ဖြစ်တဲ့စကားကိုမပြောရဘူး။မင်းအနေနဲ့တော့ပြောစရာမရှိတော့ဘူး။တကယ်လို့မင်းသာသူ့စကားငင်းငင်းနာယူမနေပဲသူနဲ့ဆန့်ကျင်ဘက်ပြန်ပြောမယ်ဆိုရင်ကိုအကြီးအကျယ်ဒုက္ခရောက်နိုင်တယ်ကိုကိုကိုတော်သတ်သိမိမလားမသိဘူးသူပြောပြတဲ့စကားဝါကြတွေဟာတစ်ခုထက်တစ်ခုလေးနက်လာတာကိုတွေ့ရပါတယ်သူဟာအဲ့ဒီနေ့ကအလုံးမလုတ်ပါလေးရဲ့လားအိမ်ကျကျမကိုဘာပြောမယ်လို့စီစဉ်နေကောင်းနေမလားမသိဘူးအေးခုအခါတို့မှရွေးချယ်စရာလမ်းနှစ်သွဲပဲရှိတယ်။တလန်းကသူ့ရဲ့ဓာန်ကိုသီးခံနေဖို့ပဲဖြစ်တယ်။နောက်တလန်းကတော့သူနဲ့ကင်းကွာရတခြားကိုတွားနေရလိမ့်မယ်။အမေရဲ့သဘာဝအယူအဆတွေကိုပြုပြင်ပြောင်းလဲဖို့ကလုံးဝမဖြစ်နိုင်တဲ့အလုပ်ပဲ။မင်းဘယ်လမ်းကိုကြိုက်တယ်လဲ။စိတ်ကြိုက်လမ်းကိုသာရွေးချယ်နေတော့။အကိုကြီးကကျမရဲ့အလိုဆန္ဒကိုအတိအလင်းမေးနေပါလေ။ဒီကိစ္စဟာသေးသေးကွေးကွေးကိစ္စမဟုတ်ပါဘူး။ကျမအနေနဲ့ဘယ်ဆုံးဖြတ်နိုင်ပါမလဲကျမကတုံတုံရီရီနဲ့ပဲပြန်ပြောလိုက်ပါအကိုကြီးပဲဆုံးဖြတ်ပေးပါအကိုကြီးဆုံးဖြတ်တာကိုတသွေးမတိန်လိုက်နာပါမယ်ဒီနေ့ကစပြီးအင်္ဂလိပ်စာလည်းမသင်တော့ပါဘူးအမေမနှစ်သက်တာကိုလည်းဘာမှမလုပ်တော့ပါဘူးအမေပြောတဲ့စကားကိုနားထောင်ပါမယ်ကျမစိတ်ထဲမှာတွေးထားတာတွေကိုထွေးချလိုက်ပါတယ်ကျမအနေနဲ့ဒီလိုပဲပြောသင့်တယ်လို့ယူဆပါတယ်ငငယ်ကအမေမကြာခဏစိုးတန်ကြားဘူးတဲ့တချင်းကလေးကိုလည်းကြားယောင်နေမိပါလေတန်တိုကပျောက်လင်ငငေါက်တဲ့သဘောက်မှမိရွှေညိုအပြိုလိုမနေမိလို့ကိုရီတယ်လေကျမမှလည်းဒီအတိုင်းဖြစ်နေပါလေအပြိုလိုမနေမိတာလည်းတချောင်းပြီးတော့အရင်ကလိုမနေမိလို့လည်းတချောင်းနဲ့နှစ်ချောင်းဖြစ်နေတော့ပိုဆိုးတာပေါ့ကျမလက်မြောက်လိုက်တာကိုအကိုကြီးကမကြိုက်ပါဘူးမင်းရဲ့ဒီအယူအဆကိုကိုလက်မခံနိုင်ဘူးဒီအတိုင်းအရှုံးပေးပြီးငုံခံနေမယ်ဆိုရင်အမေရဲ့တစ်ဖက်သက်နိုင်ထက်စီးနှင်းဟာဒ
ီထက်ဒီကဲလာလိမ့်မယ်အမြဲအနိုင်ကျင့်လာလိမ့်မယ်သူကခါခါတီတီညင်းပယ်လိုက်ပါတယ်နောက်ဆက်ပြီးရှင်းပြပါတယ်ကိုကမင်းကိုခင့်နဲ့ရင်မောင်တန်းနိုင်အောင်အတွေးအခေါ်အယူအဆရင့်ကျက်အောင်လှုပ်ပေးနေခဲ့တဲ့ဒီလှုပ်ဆောင်ချက်တွေကိုသူကအကောင်းမထင်ဘူးအပြစ်ကြီးတွေလို့ယူဆတယ်ဒီအပြစ်တွေကိုမင်းအပေါ်ဖိလိမ့်မယ်အကိုကြီးရဲ့အတွေးအခေါ်အယူအဆတွေဟာကျမအတွက်သက်သက်လိုဖြစ်နေလို့ကျမမှာကျေးဇူးတင်ဝမ်းသာလို့မဆုံးအောင်ဖြစ်နေပါလေစင်စစ်ကျမဟာသူ့ချစ်တဲ့အယုတ်ကလေးပါပဲအတွေးအခေါ်အယူအဆလွတ်လပ်မှုနဲ့ခင့်နဲ့တန်အောင်ဖြစ်ရမယ်နေထိုင်ရမယ့်ကိစ္စမှာသူ့အမြင်ဟာတိတ်နောက်ကျနေတဖက်ဆောင်းတောင်ဖြစ်နေဒါကြောင့်တဏှာသွားပြီးတီးကြနေဖို့ကိုစဉ်းစားထားတယ်ကို့အလုပ်ဟာလည်းဒီမှာတိတ်နေရမကြလှဘူးကျမအနေနဲ့ကန့်ကွက်စရာမရှိပါဒါပေမဲ့တဏှာမှာတီးကြသွားနေရမှာကိုတော့နည်းနည်းစိုးကြောက်ပါရင်ပွင့်ပွင့်လင်းလင်းပြောရပါရင်ကျမဟာအိမ်ကိုမအုပ်ချုပ်တတ်သေးလို့ပဲဖြစ်ပါတယ်နို့ပေမဲ့လွတ်လွတ်လပ်လပ်နေရမှာကိုတော့လူလားနှစ်သက်ပါရင်လွတ်လပ်မှုလိုချင်တာတတဝါတိုင်းရဲ့အဓိကအလိုဆန္ဒပဲမဟုတ်ပါလားအဲ့ဒီနေ့ကစပြီးတော့အမေဟာကျမကိုစကားမပြောတော့ပါကျမကိုကြည့်တော့မကြည့်ပါသူ့မျက်စိထဲမှာစပတ်မွေးစူးနေဟန်တူပါတယ်နို့ပေမဲ့အမေဟာသူ့များတွေကိုကျမအကြောင်းမကောင်းပြောပါနဲ့ကျမစိတ်ကြွေရမှာပြောရင်တော်သေးတာပေါ့ကျမမကြားတကြားစောင်းပါရိတ်ချီပြောတော့ပို့ပြီးအခမ်းရခတ်လာပါစိတ်ဆင်းရဲလာပါရဲ့အနေရအထိုင်ရခတ်လာပါရဲ့ဒီအစားတခြားအပြစ်ပေးရင်ဘလောက်ပင်ကြီးလေးစီကမူကျမတလောက်နာမယ်မထင်ပါတစ်ဖက်သားကိုအပြစ်တင်တာဟာအင်မတန်ဆိုးရွားလှပါရဲ့အပြစ်တင်ခြင်းဟာတင်သူရောခံရသူပါမကောင်းပါရိုသေလေးစားခြင်းကိုဖယ်ရှားပစ်တာနဲ့တူပါရဲ့ခံရသူမှလည်းမသက်သာပါအလွန်အသေးနာလှပါရဲ့အမေနဲ့တကွရောင်းမများပါကျမအပေါ်အထင်မှားနေကြတာဟာကျမကအကိုကြီးနဲ့သူတို့ကိုရန်တိုက်ပေးနေတယ်လို့ယူဆကြလို့ပါပဲ။ကျမကလင်းနာကပ်ပြီးတွတ်ထိုးနေတယ်လို့ဆွဲဆွဲမြင်းမြဲယုံကြည်နေကြတယ်။တကယ်တွတ်ထိုးတာကကျမမဟုတ်ပါဘူး။အကိုကြီးပါပဲ။ဒီလိုနဲ့သတင်းကြွလှကိုရောက်ခဲ့ပါရဲ့။ထုံးစံအတိုင်းအိမ်မှာမီးရောင်စုံတွေထွန်းလို့ထားပါရဲ့။ဖျားကိုးစုလည်းကပ်ပါရဲ့။ဖျားကိုးစုကတ်တော့အိမ်မှာဖျားဘူးအပရိသတ်တွေပြည့်ကျက်နေတာပေါ့။သူတို့နဲ့ဘလိုပင်သဘောထားချင်းမညီမျှပေမဲ့ဒီလိုအရေးမှာတော့ကျမလည်းပါဝင်ရပါမယ်။ဖျားဘူးအပရိသတ်များရဲ့ဝေယဝစ္စအလုပ်ကိုလုပ်ရပါမယ်။အကိုကြီးကတော့ဒီကိစ္စမှာလုံးဝမပါဝင်ပါဘူး။စောစောပိုင်းကအပြင်ထွက်နေတယ်။အပရိသတ်တွေပြန်လောက်မှာအိမ်ပြန်ရောက်လာတယ်။ပြီးအခန်းထဲဝင်စားဖက်နေတယ်။သူဒီလိုလုပ်တာကျမနဲ့သူ့အမေအစင်မပြေတဲ့အတွက်တတ်တတ်မဟုတ်ပါဘူး။သူဟာအတိတ်ပဲမရှိဘူးလို့ထင်တဲ့ရိုးရာကိစ္စတွေကိုအမြဲစန့်ကျင်လေးရှိပါတယ်။ကြံလိုအခါမျိုးမှာတော့ဘယ်တော့မှရေကစားလေးမရှိပါဘူး။ဖျားကိုးစုပွဲသိမ့်လို့ကျမအခန်းထဲဝင်တော့သူကစီးလို့ပြောပါတယ်။အလကားအတိတ်ပဲမရှိတဲ့အလုပ်တွေဖျားစကားကိုတော့နားမထောင်ကြဘူး။ဖျားကိုဗန်းပြပြီးမတောက်တခေါက်ပြီးရှောက်လုံနေကြတယ်။ဖျားကိုကစားစရာအယုတ်လို့ကြော်ကမဲလုံနေကြတယ်။တကယ်ကုသူလိုချင်ရင်ဖျားပြောတဲ့အတိုင်းလုပ်ပါလား။ဖျားပြောတာကတခြားသူတို့လောက်တာတွေကတခြားဖះကိုးစုကတ်တာငှားကတ်တယ်လို့ကွာသူကရွတ်ချင်တာတွေရွတ်ဖက်နေကိုကဧည့်သည်တွေနဲ့ပြောချင်တာတွေပြောနေကြတယ်ဧည့်သည်တွေကလည်းဖះဘူးလာကြတာမဟုတ်ဘူးအလှပြရအောင်ဂုံပြန်ရအောင်အတင်းအဖျင်းတွေပြောကြရင်စားရတောက်ရအောင်လာကြတာကျမကဖះကိုထိရင်တော့နည်းနည်းကလေးမှခံနိုင်တာမဟုတ်ဘူးနို့ပေမဲ့ကျမသူ့ကိုပြန်ပြောနိုင်တဲ့ဉာဏ်မရှိလို့ငုံခံနေရပါတယ်သူဟာကျမကိုမန်တိုင်ထားပြီးဖျားကိုးစုပူဇော်တဲ့ကုသိုလ်ရေးကိစ္စတစ်ခုလုံးကိုတိမ်ပြီးဝလုံးရှည်နဲ့ရမ်းနေပါတယ်။ဖျားသာရှိရင်လူငှားနဲ့ရှစ်ခိုးပူဇော်တာတွေကိုဘလို့ပြောမယ်ထင်တယ်လေ။ဗုဒ္ဓဓမ္မဟာအင်မတန်သဘာဝကျပါရဲ့ကွာ။ဒီသဘာဝကျတဲ့တရားကိုဗုဒ္ဓဘာသာဆိုတဲ့လူတွေကပဲခလေးကလာခလေးကစားတယ်လို့လုပ်ပြီးဖြက်စီးနေကြတယ်။ဖျားဟာအတိတ်ပဲမရှိတဲ့နတ်တွေဂျိုးတွေဆိုတာတွေကိုအကြီးအကျယ်တိုက်ဖြတ်ခဲ့သူအလွန်ဆက်ဆုပ်တဲ့ဒီကဝေတစီတွေကိုသူ့အနားမှာခြံရံပြီးဖះနဲ့အတူထားပြီးပူဇော်နေကြတာအံ့မာရဲ့ကွာအကိုကြီးရဲ့စကားတွေဟာတဆင့်ထက်တဆင့်လွန်လွန်လာတယ်လို့ထင်ပါတယ်ကျမမှာနားထောင်နေရင်စက်သိမ်းမွေးညင်ထလာခဲ့ပါတယ်သူဟာအမေကိုမကြည်နှက်တာနဲ့ဆက်ဆက်ပြီးဖះကိုးစုကိုပါမှု့ရမ်းနေပါတော့တယ်သူ့ကို
ဗုဒ္ဓဘာသာဝင်တယောက်လို့ကျမသိပါတယ်။သူနဲ့ကျမဟာဗုဒ္ဓဘာသာထုံးစံအတိုင်းပဲလက်ထပ်ခဲ့ကြပါတယ်။နို့ပေမဲ့သူဟာတခါမှဖះရှင်မကူပါ။ကျမနဲ့အတူတခါတလေဖះကိုသွားပါတယ်။နို့ပေမဲ့ဖះရှင်ခိုးတာကိုတခါမှမတွေ့ရပါဘူး။ပြီးတော့ဖះတရားနဲ့ပတ်သက်ပြီးသူ့ယူဆချက်တွေဟာလည်းကြောက်စရာကောင်းလာပါတယ်။ကျမဖြစ်ရဲရဲတောင်နားမထောင်ဝန်းနေပါဘူး။သူ့အမိကိုသူမပြောဘူး။ပြောเสียရှင်ကျမကိုကြီးပြောပါလေဖះဟာလည်းလူပဲกว่าလူကိုလူလိုထင်စမ်းပါအဲ့ဒီလူဖះကိုလူမထင်တဲ့လူကြီးများနေလို့ဘလူးတပတ်တွေဖះနာကက်ပြီးဖះငယ်လိုလုံနေနိုင်ကြတာပေါ့နှက်တွေတကြားတွေဆိုတာတွေဟာလည်းအလကားဒဏ္ဍာရီစကားတွေပဲကျမသူ့ကိုဘာမှပြန်မပြောနိုင်ခဲ့ပါဘူးပြန်ပြောနိုင်တော့တဲ့အရေးအချင်းလည်းမရှိခဲ့ပါဘူးသူပြောတာကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေနားထောင်နေရုံပါပဲကျမအနေနဲ့ဘာသာရေးနဲ့ပတ်သက်လို့တော့လကောင်းရိုးရာနှက်ကိစ္စနဲ့တော့လကောင်းသူ့စကားကိုမထောက်ခံဝင်ပါဘူးရှင်။နားထောင်နေရတာတော့လွန်နေပြီ။သတင်းကျွတ်ပြီးနောက်မကြာခင်ရက်အတွင်းမှာပဲကျမတို့ရန်ကုန်ကိုပြောင်းခဲ့ကြပါတယ်။အကူကြီးဟာရန်ကုန်မှာမရှင်းလို့မေးပြရစီဒေါ်တန်းနဲ့ဘဲကနေပြီးရန်ကုန်ကိုပြောင်းကြပါတယ်။ကျွန်တော်ကဖြတ်၍မေးလိုက်ခြင်းဖြစ်ပါတယ်။တလျှောက်လုံးသူကြီးတွန်းပြောနေအခုသူချောင်းဆိုးနေ၍ကြားပြတ်နိုင်ခြင်းဖြစ်ပါမည်။ဟုတ်ပါရှင်။ကျမမှလည်းတိုင်းပြည်မတီးပဲနဲ့ရှင်ဘရင်ထွက်တယ်လို့ဖြစ်နေပါလေ။ကျမတို့ရွှေဘိုကရန်ကုန်ကိုပြောင်းကြပါလေ။အကိုကြီးဟာရန်ကုန်မှာကြိုတင်ပြီးတိုက်တလုံးငှားထားပါလေ။အင်္ဂလိပ်တွေနဲ့တထေးတကြွဲအရာရှိကြီးများနေတဲ့ရက်ကွက်ဖြစ်လို့တိုက်အိမ်ကလည်းကောင်းမွန်ခမ်းနားလှပါမယ်။အိမ်လာခကလည်းတော်တော်ကိုများပါလေ။အကိုကြီးဟာအိမ်ကိုအသင့်ပြင်ဆင်မွမ်းမံထားလို့ဘာမှလူလီသေးမရှိပါဘူး။အိမ်မှာလဲခိုင်းမို့စီဖို့အဖို့၅ယောက်ထားပါတယ်။အမျိုးသမီး၂ယောက်အမျိုးသား၃ယောက်ပေါင်း၅ယောက်ရှိပါတယ်။ကျမရန်ကုန်ရောက်တော့အိမ်မှုကိစ္စအားလုံးကလုံးဝအနားယူလိုက်ပါတယ်။တခါတရံပြင်းပြင်းရှိရင်ဝတ္ထုစာအုပ်ကိုဖတ်ပါတယ်။ကျမတို့ဟာလူကသာမြန်မာဖြစ်တယ်။အတုံးအဆောင်ပရိဘောကအခန်းအနားတွေကတော့အနောက်တိုင်းသားများအတိုင်းပါပဲ။အင်္ဂလိပ်အမျိုးသားအိမ်နဲ့ခွဲကြဖို့မလွယ်တော့အောင်စမ်းသစ်ပြောင်းလဲလို့နေပါလေ။ရောက်စကဇပွဲကလတ်ထိုင်းဇွန်ခရင်နဲ့ကျမထမင်းမစားတတ်ပါဘူး။အကိုကြီးဆိုမှကြောက်လို့သာစားရတယ်။ခက်ရှက်ရှက်ပါပဲ။တဖြည်းဖြည်းကြာတော့မှအသားကျလာပါလေ။ကျမတို့အိမ်မှာမော်တော်ကားလည်းရှိပါလေ။ဒါကြောင့်ဘယ်ကူမှခြေလင်မသွားရပါဘူး။မော်တော်ကားအဆင်မပြေရင်ဘယ်ကူမှမသွားတတ်တော့ပါ။မော်တော်ဘတ်စီးသူများနဲ့အဆင့်အတန်းချင်းမတူတခြားစီကိုထင်လာပါလေဒီအထင်မျိုးကိုအကိုကြီးကသိတဲ့သဘောကြပါလေရန်ကုန်မှာအကိုကြီးရဲ့ဝင်ငွေဟာထင်သလောက်မပေါက်ခဲ့ပါဘူးငွေဝင်ကနေပြီးရန်ကုန်စည်းကကြီးနေပါလေတခါတလေတော်တော်အသုံးအစားကျက်တာကိုတွေ့ရလို့ကျမတွေးပြီးပူမိပါလေအိမ်ကကြီးကျယ်ခမ်းနားလို့သူနဲ့လိုက်အောင်အခိုင်းအစီများလေထားရပါလေအိမ်ကိုထိမ့်သိမ့်ရတဲ့ဇရိတ်ဟာတလတလမှာအများကြီးကုန်ကြပါလေ။စားစရိတ်ထက်အိမ်စရိတ်ကကြီးလေးနေတာကိုတွေ့ရလို့ကျမကအကြံပေးပါလေ။အိမ်တန်တန်ကိုပြောင်းနေရရင်မကောင်းဘူးလားအကိုကြီးရဲ့။ဒီတော့အကိုကြီးကရီမောပြီးကျမကိုပြောပါလေ။ကိုဆင်းရဲတာကိုဘာဖြစ်လို့မောင်းခတ်ချင်ရတာလဲ။ဆင်းရဲတာကိုဖော်ပြတာထက်ဆင်းရဲတဲ့ဆင်းရဲခြင်းမျိုးလောကမှာမရှိတော့ဘူး။ကိုတို့အခုဆင်းရဲနေတယ်ဆိုပါတော့အဲ့ဒီဆင်းရဲကိုမေ့ပြစ်လိုက်စမ်းပါ။ချမ်းသာဒုက္ခကျက်တည်မင်္ဂလာတွေသူ့အလိုလိုတက်လာပါလိမ့်မယ်ဒီလိုအခါမျိုးမှာပို့ပြီးသုံးရမယ်အရေးအကြီးတကအကြီးဆုံးကရရရရရရဝွန့်ဝွန့်သုံးမှုပဲဖြစ်တယ်ဒီအခါကိုတို့မှာငုတ်ရှိုးနေတဲ့အစွမ်းတက်တီတွေပေါ်ထွက်လာလိမ့်မယ်ပြီးနောက်ဒုက္ခဆင်းရဲတွေကိုခါတွက်ပြီးရှေ့ကိုလှမ်းတက်ရရသမျှနဲ့ရောင်ရဲတင်းတိမ်ခြင်းဖြစ်သမျှအကြောင်းအကောင်းကြီးဆိုတာတွေဟာဆင်းရဲခြင်းရဲ့အမည်တစ်မျိုးပဲကျမအနေနဲ့သူ့စကားကိုပြန်လည်ခြေပနိုင်အောင်အစွမ်းမရှိပါကိုကြီးကြိုးဆွဲရာကိုလိုက်ကနေရပါတယ်အိမ်စရိတ်မှာတစ်နေ့ထက်တစ်နေ့ပို၍ပင်တက်လာပါသေးတယ်ကျမတို့ဟာရက်သတ္တပတ်မှာ၃ချိန်ရုပ်ရှင်ကြည့်ကြပါတယ်မိษွေများကိုဖိတ်ကြားပြီးတပတ်တခါညစာထမင်းကျွေးပါတယ်လူဘဝရဲ့မုတ်ချကြီးရွယ်ချက်မှာချမ်းသာဒုက္ခကိုအပြည့်အဝခံစားခြင်းလို့ကျမသဘောပေါက်လာပါတယ်အရင်ကလို့သတင်းသီလစောင့်သုံးခြင်းလည်းမရှိတော့ပါဖះကိုလည်းရှင့်မခိုးတော့ပါဖះဟာကျမတို့အား
စည်းစိမ်ချမ်းသာပေးရန်အတွက်တတ်တတ်သာလို့ထင်လာပါတယ်။ဒါကြောင့်သူ့စီမှာစုမုံကောင်းတောင်းယုံတာပဲတောင်းမိပါရဲ့။အင်္ဂလိပ်ကဗျာခရစ်ယာန်အမျိုးသမီးတယောက်ကျမကိုစာသင်ပေးဖို့နဲ့တချင်းသင်ပေးဖို့နေ့စဉ်မှန်မှန်လာပါရဲ့။အိမ်မှာပီယာနိုလည်းအသင့်ရှိနေပါပြီ။အင်္ဂလိပ်စာနဲ့တချင်းတွေရဲ့ဆွဲဆောင်မှုကြောင့်ကျမအသေးစွဲဇိနတ်ထနဲ့ဓမ္မဗရတို့ကိုသတိမရတော့ပါ။ဒီစာအုပ်တွေရဲ့ပုံမှန်သဏ္ဍာန်ကိုပင်ကျမမနှစ်သက်တော့ပါ။တူရိယာဆိုရင်စန္နယသာမှနဝင်ချူလာစပြုပါရဲ့။ကျမတို့ဟာတပြေးပြေးအထက်တန်းစားပုဂ္ဂိုလ်ကြီးများနဲ့ခင်မင်ရင်းနှီးလို့လာပါရဲ့။သူတို့ရဲ့နေထိုင်စားတောက်ပုံပြုပြင်ဆင်ရင်ပုံအကျင့်အကြံနဲ့အတွေးအခေါ်အယူအဆတို့ဟာကျမအတွက်အသစ်ဆက်ဆက်ဖြစ်နေပါပြီ။ဒီအထက်တန်းအပေါင်းအသင်းတွေကြားထဲမှာကျမဟာဘာနဲ့တူနေတယ်လဲဆိုတော့ရွှေဥရောင်းတွေကြားထဲကကြီးနက်လို့ဖြစ်နေပါပြီ။ဒီအမျိုးသမီးတွေပြောတဲ့ဇကားတွေမှာဆိုရင်တခါတရံရုပ်ရှင်အကြောင်းတခါတရံငင်းပွဲနဲ့ပတ်သက်တဲ့သတင်းပြဆက်အကြောင်းတန်းနစ်ရိုက်တဲ့သတင်းတခါတရံစာရေးဆရာများအကြောင်းဇက်လိုက်မင်းသားမင်းသမီးများအကြောင်းတောင်းပြောင်းထွေလာတို့ပဲဖြစ်ကြပါလေ။သူတို့ရဲ့လှင်မြန်ဖြက်လက်ပုံ၊တွက်လက်ချက်ချပုံ၊တက်သည့်နားလေပုံတွေကိုအံ့ဩလို့မဆုံးနိုင်အောင်ဖြစ်ခဲ့ပါလေ။သူတို့ဟာဉာဏ်ပညာရှင်အလင်းရောင်ရှင်ယမင်းရွှေစင်ကလေးတွေဖြစ်ကြပါလေ။သူတို့ဟာအင်မတန်ခက်ဆန်ပြီးလွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်သွားလို့လာလို့နေကြပါလေ။သူတို့ဟာတခါတလေသူတို့နဲ့အတူလိုက်ဖို့ကျမကိုခေါ်ကြပါလေ။ကျမကရှက်လို့မလိုက်ဝော်မှာဒီအမျိုးသမီးတွေအကြောင်းကိုကျမတခါတခါစဉ်းစားကြည့်မိပါတယ်ဝိလုံတော်ရဦးထွန်းတင်မှာတခါကတော်တော်ဖျားနေပါတယ်နို့ဗိမဲ့မစ္စစ်ထွန်းတင်ရဲ့မျက်နာမှာစိုးရင်ကြောင်ကြတဲ့အမတ်လက္ခဏာဘာမှမတွေ့ရပါမစ္စတာဒါစ်မှာသွေးအားနည်းတဲ့ယောဂါနဲ့ဆေးရုံတက်နေရတယ်စိုးရင်စရာအခြေအနေမှာတည်ရှိနေပြီမဲ့မစ္စစ်ဒါစ်မှာတန်းနစ်ရိုက်မပြတ်ပါဒီအထဲမှာငါဟာဘာလဲဆိုတာကျမသာသိပါရဲ့ဒီအမျိုးသမီးတွေဟာအစွဲထက်လွန်စွာကောင်းကြပါရဲ့သူတို့ဟာအင်မတန်ရိုးသားရှေးဆန်လာတဲ့ကျမကိုသူတို့နိုင်ငံကိုရောက်အောင်ဆွဲဆောင်သွားကြပါရဲ့သူတို့ပျော်ရွှင်နေကြတာကိုအမြဲတွေ့နေရလို့ကျမလည်းသူတို့လိုဖြစ်ချင်တာပါလေသူတို့အင်္ဂလိပ်စကားပြောတာကိုအားကြမိပါရဲ့လောကမှာသူတို့ဟာအစင်အတန်းအမြင့်ဆုံးလို့ထင်ပါရဲ့ဒါကြောင့်ကျမရဲ့ချွေရင်းချက်တွေကိုဖြည့်ဆွတ်ပြင်ဆင်ဖို့ကျမမနေမနာစူးစမ်းပါတော့တယ်။အကိုကြီးကလည်းကျမကိုရှေးကထပ်ပို့ပြီးအရေးပေးလာပါတယ်။ကျမကိုအရင်ကလိုနာမည်မခေါ်တော့ပါ။သူများတွေလိုပဲဒီယာဒါလင်းလို့ခေါ်ပါတယ်။နို့ပေမဲ့ကျမဟာသူ့စကားထဲမှာအတုအယောင်တစ်မျိုးပါဝင်နေတယ်လို့ထင်ပါတယ်။ဒီစကားတွေကနှလုံးသားကမဟုတ်ပဲနှုတ်ဖျားကပေါ့ပေါ့ဆဆပေါ်ထွက်လာတာနဲ့တူပါလေသူ့ရဲ့ချစ်ချင်းမြတ်တာမှာအသေးနှလုံးနဲ့ဆက်ဆိုင်တဲ့ခံစားချက်အစားအဆောင်အယောင်တွေကကြီးစိုးလွှမ်းမိုးနေပါလေပိုပြီးအံ့ဩစရာကောင်းတာကကျမအကိုကြီးကိုရှေးကလိုတဒါကြည်ညိုမှုလေးလေးနက်နက်မရှိခြင်းပင်ဖြစ်ပါလေသူခေါင်းကိုက်ချင်းကြောင့်လဲကျမအသေးမခိုက်တော့ပါကိုထင်ရှားပေါ်လွင်ဖို့သာစူးစမ်းနေပါလေကျမရဲ့ဝတ်စားပြုပြင်ဆင်ရင်မှုတွေဟာလုံယိုးလှုပ်စင်တစ်ခုလိုဖြစ်လာပါတယ်။ယောက်ျားကိုဝတ္တရားအယဖြောပြေးရန်အတွက်မဟုတ်တော့ပါ။အလှအပအပေါ်မှာအထင်ကြီးလို့လဲလာပါတယ်။ယခုကျမဟာတစုံတယောက်အတွက်အသက်ရှင်နေခြင်းမဟုတ်တော့ပါ။ကိုယ့်အတွက်ကိုအသက်ရှင်နေခြင်းဖြစ်လို့လင့်ဝတ္တရားတွေဘာတွေဆိုတာလဲနှလုံးသားထဲမြုပ်သွားပါပြီ။အခုအထိကျမရေကူးအဝတ်ကိုမဝင့်ဝင့်သေးပါဘူး။နှလုံးသားကတော့ကိုယ့်အလှကိုချီချူအံ့ဩငေးမောခြင်းကိုခံယူနေခြင်းပါလေတနေ့ညနေမှာကျမတို့ရဲ့အတိုင်းအဝိုင်းဖြစ်တဲ့ဂုံတရေရှိအမျိုးသမီးများရေကူးကြပါလေသူတို့တွေဟာရေကူးဝတ်စုံကိုဝတ်ဆင်ပြီးရေကူးကြပါလေအမျိုးသားများကကြည်နေကြပါလေဘဒုမစ္စစ်ရဲ့ကိုလုံးကိုပေါ့အချိတ်အဆက်တင်ရင်ကဘလောက်လှလေလို့ဝေဖန်နေကြပါလေဒီပွဲမှာကျမဟာရေကူးဝတ်စုံကိုမဝတ်ဝင့်ကြောင်းနဲ့ငင်းဆန်နေလို့အကိုကြီးမှာအဆက်တကွဲအကျိုးနဲ့ဖြစ်ရပါလေ။အိမ်ပြန်ရောက်တော့အကိုကြီးကနောက်ကိုဒီလိုရိုင်းဆိုင်နဲ့အမှုမပြုရင်ဆုံးမှာပါလေ။အကိုကြီးဟာကျမလူရဝင်းအောင်အမျိုးမျိုးကြံဆောင်ကျုံသွင်းနေရရှာပါလေ။တော်တရိတ်ဆန်အရိုင်းဆိုင်ကိုရင်ပန်းအောင်တင်ကြားရတာထက်တောင်
ခတ်နေမယ်လားမသိပါဘူးသူဟာကျမကိုမကြာခဏကလက်ကိုခေါ်သွားပါတယ်ကလက်ဝင်အမျိုးသားအမျိုးသမီးများနဲ့ရင်းနှီးအောင်လှုပ်ပေးပါတယ်ရန်ကုန်ရောက်လို့နှစ်နှစ်လောက်ကြာရင်ကျမဟာအကိုကြီးမပါပဲလေလမ်းထွက်ဝင့်ပါတယ်ရေကူးဝတ်စုံကိုဝတ်ဆင်အလှပြရဲလာပါတယ်ကလက်ကိုလည်းတယောက်တည်းသွားခဲ့ပါတယ်ပထမတော့ကလက်မှာပွဲကြည့်တတ်တတ်ပါပဲသူတို့တွေဟာကျမ်းမာရေးအတွက်ကစားခုံစားကြတာမဟုတ်ပဲဖက်ရှင်အစမ်းထွင်ခြင်းသာဖြစ်တာကိုကျမမြင်ပါတယ်အတုအပဂုံပကာသနာတွေဖြစ်ကြောင်းလည်းသိပါတယ်ကလက်ဝင်များဟာအများအားဖြင့်မြန်မာများဖြစ်ကြပါတယ်တို့ရရင်သူတို့ဟာမြန်မာစကားရိုးရိုးသားသားမပြောကြပါအတိတ်ပဲမရှိအင်္ဂလိပ်စကားကိုကြားညက်လို့ပြောကြပါတယ်ရီမောကြပါတော့လဲအနှစ်သာရမရှိပါအချင်းဤအတုအပများသာဖြစ်ပါလေသူတို့ရဲ့အစ်စ်အမှန်မဟုတ်တဲ့ပြုမှုပြောဆိုတာတွေကိုကျမမနစ်သက်ခဲ့ပါအတွေ့အမြင်များလာတဲ့အခါမှာကျမလည်းအဲ့ဒီအယောင်တွေကြားမှာထင်ရှားလာပါတော့တယ်ကျမဟာအကိုကြီးရဲ့မြင့်တာစေတနာကြောင့်အမြဲတမ်းအစ်စ်အစမ်းတွေကိုသာအမျိုးမျိုးလဲလှယ်ဝတ်ဆင်ပြီးတစ်လွင်လက်ဆက်တဲ့အတွင်ကိုစောင့်နေပါလေမကြာမီအတွင်မှာလည်းကျမဟာကလက်မှာလူများကြိရှုအံ့ဩငေးမောเสียအမှတ်လက္ခဏာဖြစ်လာပါတယ်အခုဆိုရင်ကျမဟာအကိုကြီးကိုပြုစုဖို့ထက်ကိုကိုကိုအလှပြင်ဖို့ကပိုပြီးအရေးကြီးလာခဲ့ပါတယ်အလှအပတွင်ရင်မူးနေုံသာမဟုတ်သေးပါလူအများမိမိအလှကိုအံ့ဩချီးကျူးတာကိုလည်းตาရကြည်နူးလာပါတယ်အလှမှန်တက်လာပါတယ်ကျမရဲ့ရှက်ကြောက်တတ်တဲ့အလေအကျင့်အပိုင်းကဏ္ဍဟာကျေပြန့်သွားခဲ့ပါပြီဒီအမြင်ဟာတခါတခါကျမရဲ့ကိုယ်ခန္ဓာမှွေးငင်းကလေးတွေမှာရက်တီပြီးပြောင်လောင်ရီမောကြပါလေဒီလိုအမြင်ပေါက်တဲ့အခါမှာတေခြင်းလောက်အောင်စိတ်ဒုက္ခရောက်မိပါလေတခါတခါကျမဟာယူသွတ်ခြင်းအပြည့်နဲ့ရီမောလိုက်မိပါလေတို့ဗိမဲ့ကိုယ်အသက်အပိုင်းအခြားသက်တမ်းကိုစစ်ကြည့်မိတဲ့အခါကြပြန်တော့လေထိတ်ထိတ်ပြပြဖြစ်မိပြန်ပါလေဒီလှေဟာဘဲစိတ်ကမ်းမှာစိုက်ကတ်မှာလေတခါတခါလေအလွန်ညှိငွေ့တန်ဝေကဖြစ်ပြီးကလက်ကိုမသွားတော့လို့ဆုံးဖြတ်မိပါလေအချိန်ကြလာပြန်တော့လေအစင်သင့်ဖြစ်နေပြန်ပါတော့တယ်ကျမဟာကို့အလိုအတိုင်းမဖြစ်တော့ပါကောင်းမွန်သောအတွေးတွေနဲ့လွန်စွာဝေးကွာနေခဲ့ပါတယ်ဒီအတွင်းမှာအကိုကြီးရဲ့သဘောထားအပြောင်းအလဲဖြစ်လာတာကိုတွေ့ရပါတယ်သူဟာမကြာခဏတွေးဝေးငေးမှိုင်လို့နေပါတယ်ကျမနဲ့လည်းဆွေးနွေးတိုင်ပင်မှုနေပါလာပါတယ်ရွှင်ပြုံးတဲ့မျက်နှာပင်မပြတော့ပါကျမတော့သူမှအလွန်ရှုပ်ထွေးတဲ့ပြဿနာနဲ့ရင်ဆိုင်နေရသလားဒါမှမဟုတ်နေမကောင်းထိုင်မသားများဖြစ်နေလေရောသလားလို့အမှတ်မဲ့စဉ်းစားလိုက်ပါလေသူမျက်နာမှာစိုးစိုးပြေးပြေးတောက်တောက်ပပမရှိပါခြောက်သွေ့သွေ့ဖြစ်နေပါလေစိတ်လည်းမရှိပါအိမ်ကလူများကိုဘာမဟုတ်တဲ့အပြစ်ကလေးနဲ့အပြင်းအထန်စူပူကျိမ်းမောင်းလာပါလေအပြင်းအပကိုလည်းအထွက်နည်းနေပါလေတလအရင်ကဆိုရင်သူဟာအလုတ်တွေတပုံတစ်ခေါင်းကြီးကိုထားခဲ့ပြီးကလက်ကိုသွားပါလေကလက်ကိုမသွားရရင်မနေနိုင်ခဲ့ပါဘူးအခုဆိုအခန်းတွင်ပလက်ကလက်ထိုင်ပေါ်မှာထိုင်ပြီးငေးခြင်းလဲငေးနေတယ်သတင်းစာမဂဇင်းဖြစ်ဖြစ်စာအုပ်ဖြစ်ဖြစ်ဖတ်နေတယ်သူဖတ်တဲ့စာအုပ်ကလည်းအရင်ကလိုအဆင့်အတန်းမြင့်တဲ့အင်္ဂလိပ်စာအုပ်မဟုတ်တော့ဘူးမြန်မာစာအုပ်တွေဖြစ်နေလို့ကျမမှမဝေခွဲနိုင်အောင်ဖြစ်ရပါလေတနေ့မှသူဟာအပြင်းပြားပါတော့တယ်တနေ့လုံးလုံးဝတတိမရပါ။လို့ပေမဲ့ကျမသူ့အနာကိုတွားရမှာဆက်ဆုပ်တယ်လို့ဖြစ်နေပါလေ။ဝိတ္ထုစာအုပ်တအုပ်ကိုဖတ်နေလိုက်ပါလေ။တခါတော့ဘလို့များနေသေးလဲလို့တွားကြည့်ပါသေးတယ်။လို့ပေမဲ့ကြာကြာမနေပါ။ချက်ချင်းပြန်ထွက်လာခဲ့ပါလေ။တန်းနစ်ရိုက်ချိန်ကျတော့တွားရကောင်းမလား၊မတွားဘဲနေရသင့်မလားလို့ဒိုလောဒိုလောဖြစ်လိုက်ပါသေးတယ်။နောက်ချက်ချင်းပဲဆုံးဖြစ်လိုက်ပါလေ။ငါဒီမှာနေလို့သူနေကောင်းတွားမလား။တကယ်လို့နေကောင်းမယ်ဆိုရင်မသွားဘဲနေရရဲ့လို့ဗိမဲ့ငါနေလို့ဘာမှအကျိုးမထူးပါဘူးလို့ဒီနောက်အဝတ်လဲပြီးဘရက်ကတ်ဆွဲကကလက်သူကျမသွားပါလေကလက်ကြတော့ Mrs. Thornton နဲ့ Mrs. Dars တို့ကအကိုကြီးတည်င်းကိုမေးပြီးစိတ်မကောင်းတဲ့အသွင်ကိုစောင်းပြကြပါလေကစားကြမဲ့လူတွေစုံလောက်တဲ့အခါကျမတို့ဟာလိမ်မော်ကြီးတောက်ပြီးကွင်းထဲဆင်းကစားကြပါလေလွန်ခဲ့တဲ့သုံးနှစ်လောက်ကလည်းအကိုကြီးဟာဒီလိုပဲအပြင်းပြားခဲ့ဘူးပါလေဒီတုန်းကကျမတညာလုံးမအိပ်ပဲပြုစုနေခဲ့ပါလေအဲ့ဒီတုန်းကများကျမဟာ
အကိုကြီးအစာကိုယ်တိုင်လဲပြီးခံစားလိုက်ခြင်းအောင်ဖြစ်ခဲ့ပါရဲ့သူ့အစာငါမှာဖြစ်ပါစေလို့တောင်ဆုတောင်းမိပါတယ်ခုအခါကျမနှလုံးသားမှာချစ်မြတ်တာစိတ်တုံးနေပါရဲ့အပေါ်ယံအပဤကတမန်ကရှန်ကကြည်ယုံညပဲကြည်မိပါရဲ့သူ့အတွက်တယောက်တည်းထိုင်ငိုရန်ဆန္ဒမရှိပါနေတိုင်းကလပ်ကိုသွားပြီးည9နာရီမှပြန်လာပါတယ်တနေ့ညကလပ်ကအပြန်မှာအကိုကြီးအတော်နေသာထိုင်သာဖြစ်နေတာကိုတွေ့ရပါတယ်သူဟာကျမကိုတစ်ချက်စောင့်ကြည့်ပြီးအမှုအရာပြောင်းသွားပါကျမဟာအင်္ဂလိပ်ဝတ္ထုတွေကိုကောင်းကောင်းကြီးဖတ်နိုင်နေပါတယ်ကျမပြောတဲ့စကားတွေဟာလည်းအလွန်ခက်မှီပြီးအဆင့်အတန်းမြင့်နေပါတယ်အတွေ့အခေါ်မှာလည်းအဘိဓမ္မာတတ်ဝင်နေပါတယ်လက်ရှိမိတ်ဆွေတင်ကဟအပေါင်းအသင်းတို့ကိုပင်နှိမ့်ကြတယ်လို့ထင်လာပါတယ်အောက်တန်းစားအလုတ်သမားတွေနဲ့တွေ့ဆုံရန်ဝင်လေးနေပါတယ်အိမ်ပေါ်များကိုလည်းကျေးကျော်များလို့ယူဆပြီးကျမတို့ကိုတခင်တခင်မလို့ခေါ်စီခြင်းပါလေရိုးရိုးသားသားမြမအမျိုးသမီးတွေကိုကြည်ပြီးဆက်ဆုပ်လှပါလေနောက်တနေ့မှာအကိုကြီးရဲ့ယောဂအခြေအနေဟာပိုပြီးဆိုးရွားလာပါလေဒါကြောင့်ကလပ်ကိုမသွားနိုင်တော့ပါသူ့ယောဂါကအရေးမကြီးလှကလပ်ကိုမသွားရသဖြင့်အတော်ပဲစိတ်ထဲမှာကတိကအောင်ဖြစ်မိပါလေသူ့ယောဂါဟာ၃ရက်တိုင်တိုင်မကြနိုင်ပဲဆက်ကာဆက်ကာသေးနေလို့မစ္စစ်ထွန်းတင်ကသူနာပြုတ်ဆရာမခေါ်ထားဖို့အကြံပေးပါလေ။ကျမသူ့ကိုအတော်ကျေးဇူးတင်သွားပါလေ။သူအကြံပေးလို့သူနာပြုတ်ဆရာမကိုခေါ်ဖို့တတိယခဲ့ပါလေ။ကလပ်ကိုမသွားနိုင်ပေမဲ့ပြုစုမဲ့သူရှိလို့စိတ်ထဲမှာပေါ်ပါရှင်လန်းသွားပါလေ။လူကတော့အိမ်မှာစိတ်ကတော့ကလပ်ထဲမှာပြန်ဝဲလို့နေပါတော့လေ။တနေ့နေ့လေ3နာရီလောက်မှာကျမပလက်ကလပ်ထိုင်ပေါ်မှာထိုင်ပြီးဝိထုစာအုပ်တအုပ်ကိုဖတ်နေပါလေဖတ်နေရင်ရုတ်တရက်ကတိကအောက်အတွေးပေါက်လာပါလေတကယ်လို့များသူဟာအပြားမကြပဲတေသွားရင်တော့ဗိမဲ့ဒီအတွေးဟာကျမကိုနည်းနည်းကလေးမှမဆွေးစေပါဘူးကျမဟာဒီတော့ကအတိပြီးတဲ့အတွေးကိုစိတ်ကူးရင်ချင်းနဲ့ဖြေဖြောက်ခဲ့ပါလေမစ္စစ်ထွန်တင်မစ္စစ်ဒါစ်မော်လီလှမောင်းနယ်လီတို့ဟာတကယ်လို့ငါဒုက္ခရောက်ရင်ရင်းရင်းနှီးနှီးပေါ်မတီတီကူညီကြလိမ့်မယ်လို့ထင်နေပါတယ်။အကိုကြီးတေတာကိုသူတို့တွေမေးရအောင်လာရင်မျက်ရည်ဆူဆွဲနေလို့လှပဝင်းဆက်တဲ့မျက်လုံးနဲ့ကြည့်ပြီးချစ်စပွဲရှိုက်တန်နဲ့ပြောပြမယ်။အိုင်ကတော့အကြီးအကျယ်ဒုက္ခရောက်နေပြီကွယ်။အခုအိုင်ဘွားမှာမောင်မိုက်တဲ့ညင့်လို့ကြောက်စရာကောင်းနေပါတယ်။တင်းချိုင်းကစီမီကွက်လို့ဖြစ်နေပြီကွယ်။ပြီးတော့ကျမစိတ်ထဲမှာစီစဉ်ထားပါသေးတယ်။အဲ့ဒီအစီအစဉ်ကတော့မသားရှင်ရဲ့ fashion ပဲဖြစ်ပါလေ။ဘယ်လိုအဝတ်တစားကိုဝတ်ဆင်ပြီးမသားဖို့မလဲ။လူတွေဟာငါရဲ့ဒီပုံပန်းအစဉ်အပြင်ကိုအံ့ဩငေးမောစေရမယ်လို့စိတ်ကူးထားပါလေ။နောက်နေ့လောက်မှဆိုရင်ရက်ဝေးနေမိတ်ဆွေတွေစီကဝမ်းနဲ့ကြေကွဲတဲ့စာတွေတန်ကြိုးတွေပို့ကြလိမ့်မယ်။ဒီအခါကျမဟာသူတို့အတွက်ပြန်စာကိုသတင်းစာတွေထဲထည့်မယ်။တယောက်စီပြန်ချနိုင်မယ်မဟုတ်ပါ။ဒီပြန်စာတွင်ယခုအခါကျမအသေးမှထတ်ချမ်းကွဲသွားပြီဖြစ်လို့ငိုချင်းမှတပါအချားဘာမှမလုပ်နိုင်သေးပါပေးဖို့သောစာကျေးနန်းကိုရလို့ကျေးဇူးတင်ပါတယ်တွားလီသူကောင်းရာသူဂတိရောက်ရန်အကြောင်းဆုတောင်းပတနာပြုကြပါလို့တောင်းပန်မယ်အဲ့ဒီလိုအတွေးရင်ရင်ကျော်မှနင်မျောကြည်နူးနေတော့သူနာပြုဆရာမကလေးရောက်လာပြီးအကိုကြီးကခေါ်နေကြောင်းပြောပြပါတယ်ကျမကလပ်ကိုသွားတော့မယ့်စေစေအချိန်ဖြစ်ပါလေအလိုက်ကန်းစိုးမသိပဲခေါ်တာကိုဒေါသထွက်ပါလေနှုတ်ပေမဲ့မတက်နိုင်ပါမချီမနှက်နဲ့ပဲလိုက်သွားလိုက်ရပါလေသူမကြမ်းမာတာဟာတလားလောက်ရှိသွားပြီဖြစ်လို့အလွန်အားနည်းနေတာတွေ့ရပါလေသူ့မျက်လုံးတွေမှာညက်ရည်စကလေးတွေနဲ့ဖြစ်ပြီးကျမကိုတောင်းပန်တောင်းခံတဲ့အသွင်နဲ့ကြည်နေပါလေကျမသူ့ကိုတွေ့ရတော့အတော်တနာသွားမိပါလေဒါကြောင့်နှစ်သိမ့်စကားပြောလိုက်ပါလေဘယ်နဲ့နေသေးတယ်လဲတခြားဒေါက်တာတယောက်ခေါ်ခြင်းသေးလားကျမကဒီလိုမေးလိုက်တော့အကိုကြီးဟာတုံကြီးတဲ့အတန်နဲ့တောင်းပန်ပါလေကိုဒီမှာမနေချင်တော့ဘူးကျေးဇူးပြုလို့အမေစီပြန်ပို့ပေးပါကွယ်ခေါ်မှာကုရတာဒီမှာထက်ကောင်းလိမ့်မယ်ထင်လို့လားဒါကိုကိုမပြောနိုင်ဘူးကိုအမေနဲ့တိတ်တွေ့ချင်နေတယ်ကိုရောက်ရင်ဆေးမပူပဲပျောက်လိမ့်မယ်လို့ထင်နေတယ်ဒါဟာအကိုကြီးရဲ့အထင်သက်သက်ပါပဲဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒါပေမဲ့ကိုတောင်းပန်တာကိုတော့ကျေးဇူးပြုလို့လက်ခံစေခြင်းပဲဒါဟာယောဂါကြောင့်မဟုတ်ဘူးဘဝရဲ့ဒုက္ခပဲဖြစ်တယ်ကျမအံ့အားသင့်ပြီး
သူ့ကိုငေးကြည့်နေလိုက်မိပါတယ်။အကိုကြီးဟာထပ်ပြီးဘဝရဲ့ဒုက္ခကိုရှင်းပြပါတယ်။အေးကိုဒီဘဝကြောင့်ဒုက္ခရောက်နေတယ်။ဖြူစင်တန့်ရှင်းပြီးကြည်လင်အေးမြတဲ့ရေအရင်ဟာသဲမြေပြင်ပေါ်စီးဆင်းနေကြောင်းကိုကောင်းကောင်းသဘောပေါက်နေတယ်။အခုဒီဘဝရဲ့သဘောကိုကိုသိပြီ။နှစ်နှစ်ပတ်လုံးဒီတောအုပ်အတွင်းမှာပင်ပန်းတကြီးလှည့်လည်ခဲ့ရလို့သူအစအဆုံးဒုက္ခအကုန်လုံးကိုရခဲ့ပါပြီ။အဲ့ဒီမှာစိတ်နှလုံးရဲ့ငြိမ်းချမ်းမှုလည်းမရှိဘူး။ကိုယ်ကာယရဲ့ကြည်နူးမှုလည်းမရှိဘူး။ယူသွချင်းတစ်မျိုးဖြစ်တဲ့ငြိမ်သက်မှုလုံးဝမရှိတဲ့အနတ်အဓိပ္ပာယ်ကိုစောင့်နေတင့်တယ်ခြင်းနဲ့ကင်းတဲ့ဘဝပဲဖြစ်တယ်။အဲ့ဒီဘဝမှာနီလန်စီကံလည်းမရှိဘူး။ဓမ္မတရားလည်းမရှိဘူး။မြင့်မြတ်တဲ့အာနုဘော်လည်းမရှိဘူး။နှလုံးသားလည်းမရှိဘူး။ဂျေဆုပြုလို့ကိုယ်ကိုဒီမီးကကဲ့တင်ပါတခြားဘာနီးလမ်းမှမရှိရင်အမေစီစားရဆောင်ရေးပေးပါသူဒီကိုလိုက်လာပါလိမ့်မယ်သူ့ရဲ့ဂယုဏမျက်လုံးနဲ့အကြည့်မြင့်တာစေတနာနဲ့အခုတို့ဟာကို့အတွက်စေးအခွက်တရာထက်အစွမ်းထက်လိမ့်မယ်သူ့မျက်နာကတောက်ပတဲ့အယောင်ဟာကို့နှလုံးကိုရှင်ပြုံးစေလိမ့်မယ်သူ့နှလုံးမှာအချစ်ရှိတယ်သစ္စာရှိတယ်ယူရမှုရှိတယ်သူ့ရင်ခွေမှာတည်ရတဲ့တိုင်အောင်ကို့ဘဝဟာငြိမ်းချမ်းတန်တိဒုက္ခကိုရလိမ့်မယ်။သူဟာသွေးရောသားရောနဲ့ဖြားနာခြင်းမဟုတ်ကြောင်းအခုမှကျမသိရပါတယ်။သူနာပြုတ်ဆရာမကလေးကိုတစိမ့်သူ့ရဲ့ temperature ယူပေးပါလို့ပြောပြီးကျမဒေါက်တာစီကိုသွားပါတယ်။ကျမအသေးနှလုံးမှာဘာမှမသိတဲ့ကြောက်ရွံ့ခြင်းကြောင့်တုံ့နှုတ်ချောက်ချားလို့နေပါတယ်။သူနာပြုတ်ဆရာမကလေးကသာမိုမီတာကိုယူပြီးအကိုကြီးစီသွားပါတယ်။အကိုကြီးဟာဆရာမကလေးလက်ကသမ်မိုမီတာပြတားတိုင်ကိုယူပြီးတံပန်တလင်းပေါ်ပောက်ချလိုက်ပါတယ်။သမ်မိုမီတာအစိမ့်စိမ့်အမွာမွာကျိုးပဲ့သွားပါတယ်။နောက်ကျမစီကိုမျက်စောင်းထိုးပြီးပြောပြပါတယ်။ရိုးရိုးသားသားပြောစမ်းပါကွာ။ကလပ်ကိုသွားမေးလို့ကျမရင်ထဲမှာတဒိန်ဒိန်နဲ့ခုန်နေပါတယ်။အသေးနှလုံးမှာလည်းတနာဂယုနာရဲ့အတွေးများလှုပ်ရှားလို့လာပါတယ်။လေချောင်းမှာလည်းပြေရှံလို့သွားပါတယ်။အကိုကြီးဟာမျက်လုံးမှိတ်ပြီးအသက်မှန်မှန်ရှူရာကတခါတခါတက်ပြင်းရှူပါလေ။ကျမဆရာဝန်အနားမှာရက်နေပါလေ။ဆရာဝန်လည်းအံ့အားသင့်နေပါလေ။အကိုကြီးဟာဖြည်းဖြည်းအားယူထပြီးလေအေးကလေးနဲ့ပြောပြန်ပါလေ။ကိုမင်းကိုပြောချင်နေတယ်။တပတ်လောက်ကပဲပြောမယ်လို့ပဲ။ဒါပေမဲ့မပြောဖြစ်ခဲ့ဘူး။ဒီနေ့တော့ပြောဖြစ်အောင်ပြောမယ်လို့ဆုံးဖြတ်လိုက်တယ်။ကိုအခုကို့အရက်ကိုပြန်ပြီးအရင်နှုံးကလိုပဲရိုးရိုးသားသားနေခြင်းမယ်။ဒီဘဝကိုအားကြီးယုံမုံပြီးအော်နှလုံးနာနေတယ်။အခုဘုံမုံလဲရခြင်းရဲ့အကြောင်းရင်းဟာဒါကြောင့်ပဲဖြစ်တယ်။စိတ်ဝေဒနာပဲ။ကိုကာယနဲ့လုံးဝပတ်သက်ခြင်းမရှိဘူး။စင်စစ်စိတ်ရဲ့ကြက်တဲကျင်းမြောင်းခြင်းပဲဖြစ်တယ်။ကိုမင်းကိုရှေးကလိုပဲရှက်တက်ကြောက်တက်တဲ့သူ၊ခေါင်းငုတ်ပြီးသွားတဲ့သူ၊ဇိနတ်တပကာတဏီကိုဖတ်တဲ့သူ၊အိမ်မှုကိစ္စတွေကိုလုပ်နေတဲ့သူ၊ဘိုင်းငင့်ချီချနေတဲ့သူတရင်တီလာဆောင်ထင်းနေတဲ့သူအဲ့ဒီရှေးရိုးအစင်အလာတွေနဲ့ဒါပဲပြန်ပြီးတွေ့မြင်ခြင်းနဲ့မင်းအပေါ်မှာအဲ့ဒီအတိုင်းမျောလင့်နေကို့မျောလင့်ချက်နဲ့စန့်ကျင်လိမ့်မယ်မဟုတ်လို့လဲယုံကြည်တယ်အဲ့ဒီယူသားတန်ရှင်းတဲ့ဘဝမှာတကယ့်အစစ်အမှန်ချမ်းသာဒုက္ခရှိတယ်လို့ကိုသဘောပေါက်နေတယ်မင်းအနေနဲ့ဘယ်လိုယူဆသလဲကျမရုတ်တရက်အပြေမပေးနိုင်ခဲ့ပါအကြောင်းမူဒီလွတ်လပ်သောဘဝဟာဘလောက်ချမ်းသာတယ်လဲဒီလိုပျော်ရွှင်မှုမျိုးဘယ်မှာရနိုင်မလဲလွတ်လပ်သောလေပြည်မှာလှည့်လေကျက်စားပြီးမှတပံလှောင်အိမ်ထဲဝင်ပြီးအချင်းခံရမှာကိုစိုးကြောက်လှပါမယ်ဟိုမှာဆိုရင်မလွတ်လပ်ယုံနာမကကြုံလောက်ရအောင်မယ်သူပဲလွတ်လပ်ရေးသင်ခန်းစာသင်ပေးပြီးအကောင်အထည်ဖော်ခဲ့တယ်အခုတပံသူပဲအမောင်ထဲမှာပိတ်ထားခြင်းနဲ့ကျမဟာသူ့ဆန္ဒအတိုင်းလုပ်ခဲ့ရဒီအတွက်ကျမမှာဘာအပြစ်မှမရှိဘူးလို့ယူဆပါအကိုကြီးရဲ့မျက်နာပေါ်မှာကျမခံဝန်ချက်မပေးလို့ဝမ်းနည်းရောင်တန်းနေပါတယ်။နို့ပေမဲ့ကျမသိကျင်တာကိုတော့အတိအလင်းမေးလိုက်ပါတယ်။ဒီမှာနေရတာဘလို့ဆင်းရဲဒုက္ခတွေနဲ့တွေ့နေရလို့လဲ။မင်းဒီပြက်တနာကိုကို့မေးမယ်အစားမင်းရဲ့အသေးကိုမင်းမေးရင်ပိုကောင်းမယ်။ကိုမင်းအတွက်ဒီမှာနေခဲ့တာ၃နှစ်ကျော်သွားပြီမဟုတ်လား။မင်းကိုအတိဉာဏ်ပညာအရေးအချင်းတွေနဲ့တစားဆင်ပေးခဲ့။မင်းအခုဝင့်ဝါနေတာဒီအရှိန်အဝါတွေပဲဖြစ်တယ်။ကို့ဘာသာကိုလှုပ်ယူတယ်လို့များထင်နေသလား။ဒီအရှိန်အဝါတွေဟာမင်းကို၆ကဘာတဲ့တွန်းချလိုက်မယ်လို့ကိုမယုံကြည်ခဲ့ဘူး။ဘဲဟုတ်လိုက်မယ်တော့ဒီခံယူချက်တွေဟာမင်းရဲ့အသေးနှလုံးမှာ
လိုရာထက်အစာပေါင်းများစွာပိုနေမင်းရဲ့အပြုအမူတွေဟာမင်းကိုမင်းဝဲဩကလည်းဆွဲချနေတာမင်းနည်းနည်းမှသတိမရှိဘူးခေတ်ကာလယဉ်ကျေးမှုလွတ်လပ်မှုဆိုတဲ့မကောင်းဆိုးရွားတွေဟာအမျိုးသမီးတွေရဲ့တိမ်မွေးတဲ့နှလုံးသားကိုအလွယ်တကူဖမ်းဆားနိုင်တာခုမှကိုသိအမျိုးသမီးတွေရဲ့အသေးနှလုံးမှာအချစ်လွန်ကဲတယ်အစ်စ်အစမ်းတွေမှာလွန်ကဲတယ်ကိုတော့အခုဆိုရင်ရှေးဟောင်းကိုပဲပြန်ပြောင်းလို့နှစ်သက်တယ်ရိုးရအစင်အလားယဉ်ကျေးမှုကိုချစ်မြတ်လို့ခြင်းဟာကိုနဲ့စိတ်ကိုမြင့်မြတ်စေပြီးအသေးနှလုံးတန့်ရှင်းစင်ကြယ်တယ်ခေတ်တယဉ်ကျေးမှုကိုမြတ်လို့ခြင်းရဲ့ပနာမဟာအဆက်ကင်းမဲ့ခြင်းထင်ရဆိုင်ရင်းလိုပဲဖြစ်တယ်အဆက်ကင်းမဲ့ခြင်းဟာခေတ်တယဉ်ကျေးမှုရဲ့မုတ်ချသဘောတရားဖြစ်တယ်ခေတ်မီတဲ့ခေတ်ဆန်တဲ့ဆိုတဲ့အဓိပ္ပာယ်ကိုလော်လီဖောက်ပြခြင်းနဲ့ရောထွေးမသွားစေသင့်ဘူးအမျိုးသားတွေနဲ့ရင်မောင်တန်းလိုက်နိုင်တာကိုပို့တပင်လို့သဘောမပေါက်သင့်ဘူးကမ္ဘာစာပေပညာသိပ္ပံပညာနဲ့ဆိုင်ရာတွေမှာအမျိုးသားတွေနဲ့ရှင်နိုင်ခြင်းကိုသာရင်မောင်တန်းခြင်းခေတ်မီခြင်းလို့သဘောပေါက်သင့်တယ်ကျမအသေးနှလုံးမှာမိုးချုံတယ်လို့ဖြစ်သွားပါတယ်အကိုကြီးရဲ့စကားတွေဟာအတိတ်ပဲပြေဝလှပါတယ်ကျမအသေးကိုခိုက်သွားပါတယ်အသေးမှာကျွင်းကြံခိုကန့်နေတဲ့အဆက်အကျောက်ကလေးတွေအသက်ဝင်လှုပ်ရှားလာပါတယ်အသေးကစကားပြောလာပါတယ်ငါဟာရှေးကလို့မဟုတ်တော့ပါလားဟိုတုန်းကဆိုရင်သူ့ကိုအိမ်ဦးနှံအဖြစ်နဲ့ရီမှတ်ကူးစားခဲ့တယ်သူ့အမိတ်အာနာကိုလည်းဦးထိတ်ရွက်ပန်ဆင်ခဲ့တယ်အခုဆိုသူ့ကိုရိုးရိုးလူတယောက်အနေနဲ့မြင်နေတယ်မနေ့ကဆိုကျမအသေးနှလုံးတွေဟာရုပ်မာတဲ့အညစ်အကြေးတွေနဲ့လွှမ်းဖုံးလို့နေခဲ့ပါလေဒီရုပ်မာမှုတွေကိုပြန်စင်စားပြီးညက်ရည်များပြည့်ရှံလာပါလေအကိုကြီးဟာမချိမဆန့်ဖျားနေရကတော့ကျမကိုအလင်းရောင်ပေးနေပါလေအခုအခါကျမမှာပျော်ခြင်းပါခြင်းမွေ့လျော်ခြင်းလွတ်လပ်ခြင်းတာတွေလုံးဝကွယ်ပျောက်လို့သွားပါတော့တယ်ဒီအခါမှာသူပြောကြတဲ့စကားတွေဟာတောက်ပြောင်တဲ့အခရာတွေနဲ့ရေးတဲ့စက်လုံးများသဖွင့်အစီအီပေါ်လို့လာပါတယ်မင်းဟာဖက်ရှင်မှာပဲဖြစ်ဖြစ်အစစအရာရာမှာပဲတကယ်အစဉ်အတန်းမြင့်နေပါတယ်ကိုပိုင်လွတ်လပ်ခွင့်ညံအမြင်လဲထက်သန်နေပါတယ်ဘဝရဲ့ချမ်းသာဒုက္ခကိုလည်းလွန်လွန်ကဲကဲခံစားခဲ့ပြီးအခုအခါမင်းဟာမိုးမမြင်လေမမြင်ဖြစ်နေတယ်တင်ကြားမှုအပြည့်အဝရတော့လဲခိုင်ခန့်တဲ့အသေးနှလုံးမရှိလေတော့မင်းရဲ့ကိုကာရဟာပြစည်းခဲ့ရအကြောင်းကတော့ကိုလှုပ်ဆောင်ရမယ့်တာဝန်ဝတ္တရားတွေကိုမေ့လျော့သွားခြင်းပင်ဖြစ်တယ်။ကျမဟာလက်နှစ်ဖက်ကိုရှက်ပြီးအကိုကြီးရဲ့ခြေကိုဥတိုက်နေပါလေ။လေချောင်းတွေကစကားတလုံးမှထွက်မလာပါ။ညက်ရည်များသာစီးဆင်းနေပါလေ။ကျမနောင်နာရတယ်ဆိုရင်ပဲအကိုကြီးဟာစေးမစားရဘဲနဲ့တစတစယောဂါများယော့ပါလို့သွားပါတော့တယ်။သူ့ယောဂါပျောက်လို့အာအင်ပြည့်ဖြိုးလာတဲ့အခါကျမတို့ရွှေဘူကိုရုတ်တရက်ပြန်ပြောင်းကြပါလေ။ရန်ကုန်ကလက်ကမိတ်ဆွေများထံကမကြာခဏစာရတော့လေ။ကျမဘသူထံကိုမှစာမပြန်ပါ။သူတို့စာမရေးကြရင်ပိုပြီးကောင်းလိမ့်မယ်လို့ကျမယူဆပါလေ။ယခုအခါအကိုကြီးဟာရှေးဟောင်းမြမစာပေကိုရသည်၍စုဆောင်ပြီးတွင်တွင်ကြီးဖတ်နေပါလေ။သူစီမှာအော်စကာဝိုက်ရဲ့စာအုပ်တွေအများကြီးပဲရှိပါလေ။နို့ဗိမဲ့အခုအခါသူဟာအင်္ဂလိပ်စာအုပ်တွေကိုအရင်ကလိုတိတ်မဖတ်လာတော့ပါကေလိုင်းရက်စကင်းတို့ရဲ့စာအုပ်တွေကလွဲလို့အခြားအင်္ဂလိပ်စာအုပ်တွေကိုတဲမဖတ်လာတော့ပါဝါပတလာနဲ့ဝါပလွေကိုအတန်ဆန်းလာခဲ့ပါတော့တယ်ကျမလည်းကျမအချစ်တော်အသေးဆွေဒီဇိနတနဲ့ဓမ္မပဒကိုပဲပြန်ကင်မာတော့တယ်အိမ်အလုပ်တွေကိုအရင်ကအတိုင်းပြန်လုံနေပါလေရေကလေးဟာလဲအရင်ကထက်တောင်းလေပတ်လို့နေပါသေးတယ်တိုင်းရင်ဖြစ်ခစ်တို့ရောက်နေပြီမဟုတ်ပါလားဆရာဒေါ်တန်းနှင့်ဟာသူ့ရဲ့ဘဝဖြစ်စဉ်ဇလန်းရင်တရားကိုဇက်တိုက်ဟောကြားလာပြီးဤတွင်အဘိဓမ္မာတက်လိုက်ပါတော့တယ်အကြောင်းကဥမောင်ကြီးခြံထဲမှာတက်လာပြီးမောင်ချစ်စိန်လဲကျောင်းကပြန်လာတော့ကြောင်ဖြစ်တယ်ကိုကမင်းဆရာစီတောက်လိုက်မလားအောင်းမိနေတယ်ခုတော့မင်းကဆရာစီမတော့ပဲကိုစီကိုတော့နေတာကိုကွဲ့တစ်ချိန်လုံးမင်းအတန်းကြီးကြားနေတယ်ချွေးဆူရွှဲသောမျက်နှာဖြင့်ကျွန်တော်တို့အားကြည့်ပြီးဥမောင်ကြီးကပြောချင်းဖြစ်ပါတယ်သူ့စကားကိုကျွန်တော်တို့နှစ်ယောက်သဘောပေါက်ကြပါလေဒေါ်တန်းနှင့်နေမကောင်းထိုင်မသာဖြစ်နေရာကျွန်တော်ကရာဇဝင်မဟာဝင်ဗုဒ္ဓဝင်စတဲ့တ
တရားစကားပြောရင်နေကောင်းသွားလိမ့်မယ်လို့သူတို့ယူဆကြတယ်။ယခုမူဒေါ်တန်းနှစ်ကသူ့အကြောင်းသူပြောနေတယ်။အာရပါရပြောသဖြင့်ချွေးထွက်ကကိုလက်ပေါ်ပါသွားတယ်။ရင်းကိုဥမောင်ကြီးကဆရဆေးကိုမတောက်ပဲကိုဆေးကိုတောက်တယ်လို့ဆိုခြင်းဖြစ်တယ်။စင်စစ်နေကောင်းခြင်းသည်သာအကြောင်းရင်းပဓာနာဖြစ်တယ်။ဒါနဲ့နေစမ်းမအောင်ရွှေဘိုကနေပြီးကမာရွတ်ကိုဘယ်လိုရောက်ကြလဲဆိုတာကျွန်တော်ကမေးခွန်းထုတ်လိုက်ပါတယ်။ဒီအကြောင်းမပါသေးဘူးလား။ဒီအကြောင်းကလည်းဇလန်းတစ်ပုတ်ပဲဆရာ။ဒီဇလန်းကကျွန်တော်ဦးလေးနဲ့ဆိုင်ပါတယ်။သူဟာလူမျိုးကြီးတရားသူကြီးတယောက်ပဲ။သူပင်စင်ယူပြီးဒီချမ်းမှာပဲနေပါတယ်။ဒီအိမ်ဟာသူ့အိမ်ပါပဲ။သူကကျွန်တော်တို့ကိုအမွေပေးခဲ့လို့ကျွန်တော်တို့ဒီကိုရောက်လာခြင်းပါပဲ။ဦးမောင်ကြီးကကြားဝင်၍ဖြေဆိုလိုက်ခြင်းဖြစ်တယ်။ဘဝဟူသည်ခြားခြားလည်၍နေသည်။ခန္ဓာအာယတနာဓာတ်တို့မပြတ်ဖြစ်နေခြင်းကိုတန်တရားလို့ဆိုရင်ဤသဘောတရားမှာအသေးစိတ်တိကျလာခန္ဓာအာယတနာဓာတ်တို့ဤသဘောတဘာဝမှာလေးနံလှ၍တန်တရားလေပုံကိုမစင်းစားနိုင်ကြချေတို့ရာတွင်ဘဝဤခြားခြားလေနေခြင်းကညံ့မြင်ကိုရွေ့ဖြစ်သည်တခါကအကောင်းဟုယူဆသောအရာတို့သည်တခါတွင်ကောင်းမြင်မှကောင်းမည်တို့ဖြင့်မကောင်းဟုမဆိုနိုင်ချေအခြေအနေအားလျော်စွာအခိုင်အတန့်အားဖြင့်အကောင်းမကောင်းဖြစ်နေဦးမောင်ကြီးတို့ဤဘဝကိုကအစ်စ်ဘယ်လိုကောင်းကောင်းအဟောင်းကိုတော့တလဲလဲမေ့နိုင်ဘူးကွယ်ဟုယဉ်ကျူးနိုင်ပါ၏တို့ရာတွင်အစ်စ်သည်ကြာလျင်ဟောင်း၍အဟောင်းသည်ကြာသောအခါအစ်စ်ဖြစ်လာပြန်သည်ဦးမောင်ကြီးတို့ယခုကျင့်သုံးနေကြသောအဟောင်းကယခုခေတ်တွင်စမ်းသစ်ခင့်မီနေသည်နာစင်သူပရိသတ်များအားလုံးစိတ်ဤချမ်းသာခြင်းကိုဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်။အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ရှင်။